Hello မင်္ဂလာပါ Hello မင်္ဂလာညချမ်းပါခင်ဗျာကျွန်တော်ဒီနေ့ကိုတုခရဲ့အကြောင်းကိုအပြီးဖက်ပြမှာဖြစ်ပါတယ်ဒီနေ့တော့နည်းနည်းအချိန်လေးနည်းနည်းပေးပြီးတော့နားထောင်စေချင်ပါတယ်ခေနားထောင်ဖို့အချိန်မရဘူးဆိုရင်လည်းနောက်မှအေးအေးဆေးအချိန်ရတဲ့အချိန်မှာနားထောင်ကြပါလို့လည်းမြတ်တာရက်ကန်ချင်ပါတယ်ဒီနေ့တော့ကျွန်တော်အပြီးဖက်ပါမယ်စာမျက်နှာတော့နည်းနည်းပုံများပါတယ်ဒီနေ့ရအထက်ပဆိုင်ပါနော်မင်္ဂလာညချမ်းပါခင်ဗျာဒီနေ့တော့ကျွန်တော်အမှတ်တရလေးဖြစ်စေတဲ့အကြောင်းအရာလေးတစ်ခုကိုကျွန်တော်ဒီကတငယ်ချင်းတွေအားလုံးကိုကျွန်တော်တင်ပါကြပါတယ်ဒီနေ့ကပြည်ပြည်ဆိုင်ရာမတန်ဆွမ်းသူများနေ့ဆိုတော့ကြတော့ကျွန်တော်ဒီနေ့အမှတ်တရလေးဖြစ်ဖို့အတွက်ကျွန်တော် group လေးတစ်ခုကိုတည်ထောင်ထားပါတယ် group လေးကဘာ group လဲဆိုတော့ကျွန်တော်ရင်တော့ကအရှိပိုင်းမှာကျွန်တော်ပြောခဲ့သလိုပဲပေါ့နော်ကျွန်တော်စာဖတ်တဲ့ဒီအတန်တွေကိုကြိုက်တဲ့နေရာမှာအသုံးပြုလို့ရပါတယ်လို့ကျွန်တော်ပြောခဲ့ပူပါတယ်အခုနေ့တိုင်းကျွန်တော်ဖတ်ပြနေတဲ့ရွေချက်ကလည်းမြေအောင်ချိုးရင်းတဲ့သူတွေစာဖတ်ဖို့တဲ့အဆင်မပြေတဲ့သူတွေစာဖတ်တာတဲ့နားထောင်ခြင်းတဲ့သူတွေပြီးတော့ကျွန်တော်ပြည်သက်တွေအားလုံးပေါ့နော်အားလုံးကိုရည်ရွယ်ပြီးတော့မှကျွန်တော်ဒီစာတွေဖတ်ပြနေခြင်းပါအဲ့တော့ကျွန်တော်ဒီနေ့အတွက်အမှတ်တရလေးအနေနဲ့ကျွန်တော် down reading club ဆိုပြီးတော့ group တစ်ခုကျွန်တော်ဖွင့်ထားပါတယ်အဲ့ group မှာကျွန်တော်အတန် file တွေပေါ့နော်အတန် file တွေဆိုတော့ကျွန်တော်လည်းပါမယ်ပြီးတော့ကျွန်တော်ပြည်သက်တွေဖြစ်တဲ့သူတွေရဲ့အတန် file တွေလည်းပါမယ်အထူးသဖြင့်ကတော့ဝတ္ထုတွေဝတ္ထုတိုတွေရတစာပေတွေအစေးတွေပြီးတော့ပုံမြင်တွေအများကြီးပေါ့နော်အထူးသဖြင့်ကျွန်တော်ရည်ရွယ်တဲ့ဒီ group တွေကိုထောင်ဖို့ရည်ရွယ်ချက်ကလည်းကျွန်တော်ပါ admin တွေအများကြီးပါပဲပြီးတော့ moderator တွေလည်းပါမှာပါ moderator တွေကအထူးသဖြင့်စာဖတ်ပြမဲ့အစီအစဉ်တွေကိုစာဖတ်မဲ့အတန် file တွေကိုဖတ်ပြမဲ့သူတွေပေါ့နော်နိုင်ငံဖတ်ပြမဲ့သူတွေလည်းပါသလိုဒီထဲကပြည်သက်တွေတကယ်ချင်းတွေပေါ့နော်တကယ်ချင်းတွေအားလုံးလည်းအဲ့ group လေးကို join ပြီးတော့ကိုအတန်လူချင်းဖတ်ပြလို့ရပါတယ်ဒါပေမဲ့တစ်ခုတော့ရှိပါတယ်ကျွန်တော်ကဖတ်ပြတဲ့အတန် file တိုင်းကိုတော့ကျွန်တော်တို့လူပြန်ပြီးတော့အမြင်အောင်ချိုးရင်းတဲ့သူတွေကိုဖတ်ပြဖို့စာဖတ်ဖို့အဆင်မပြေတဲ့သူတွေကိုပြန်ပြီးလူမှာပို့ပါဘူးကျွန်တော်တို့ရွေးချယ်ပြီးတော့မှစီကံကျွန်တော်တို့ group စီကံလေးရှိပါတယ်အဲ group စီကံသတ်မှတ်ချက်လေးနဲ့အညီမျှတဲ့အတန်တွေပြီးတော့သူတို့အတွက်အကောင်းဆုံးဖြစ်စေမယ့်အရာတွေပဲကျွန်တော်တို့ကရွေးချယ်ပြီးတော့ပေးမှာဖြစ်ပါတယ်ဒါပေမဲ့ဘယ်သူပဲဖြစ်ဖြစ်အဲ့ဒီမှာလည်းလာပြီးတော့နားထောင်လို့ရပါတယ်လာပြီးတော့ join ပြီးတော့အဲ့မှာရှိတဲ့အတန် file တွေဝတ္ထုအတန် file တွေလည်းလာနားထောင်လို့ရပါတယ်အဲ့မှာတော့အတန် file တွေပဲရှိမှာပါဒါတော့ကျွန်တော်ဒီ group town reading club ဆိုတဲ့ group လေးမှာကျွန်တော်ဆက်လုပ်မယ့်အကြောင်းအရာလေးပေါ့နော်။ကြည့်ရဒီမှာကျွန်တော်ဒီမှာ live အလုပ်တွေကြောင့် live မလွင့်ဖြစ်ဘူးဆိုရင်လည်းအဲ့ဒီမှာတော့ကျွန်တော်အတန် file လေးတွေလုပ်နိုင်ဖို့ကျွန်တော်မဟုတ်ရင်တော့မှကျွန်တဲ့admin တွေ moderator တွေကနေပြီးတော့မှဒီစာဖတ်တဲ့အတန် file လေးတွေတင်ဖြစ်နေမှာပါ။အဲ့တော့ accuracy ကနဲ့ညီတော့အားလုံးဖတ်ကြတင်ကြပြီးတော့လူတန်းကြအောင်နော်ဒီထဲမှာရှိတဲ့တကယ်ချင်းတွေအားလုံးလည်းလာရောက်ဝင် join လို့ရပါတယ်အဲဒီ group မှာလာနားထောင်လို့ရပါတယ်ပြီးတော့ဖတ်ပြခြင်းလည်းဒီမှာရှိတဲ့ admin တွေနဲ့ admin တွေစီကံချက်နဲ့ညီကျွန်တော်လာပြီးတော့မှ tab file တွေကိုလာပြီးတော့ပို့လို့ရပါတယ်ဒါပေမဲ့ကျွန်တော်တို့ကိုချိုးတက်မဟုတ်တဲ့အတွက်အမြင်အောင်ချိုးရင်းတဲ့သူတွေမတန်ဆွမ်းသူတွေပြီးတော့စာဖတ်ဖို့အဆင်မပြေတဲ့သူတွေအတွက်နားထောင်မဲ့သူတွေအတွက်ပေါ့နော်သူတစ်ပြည့်ကျွန်တော်ရွေးပြီးလောက်တာဖြစ်တဲ့အတွက်ရွေးချယ်ပြီးတော့ကျွန်တော်တို့ပေးမှာဖြစ်ပါတယ်
ကျေးဇူးများတင်ပါတယ်ဒီအစီကိုကျေးဇူးပါတယ်ကျွန်တော်နောက်ဆက်လုပ်မဲ့အစီအစဉ်လေးပါသူတွေကတော့ကျွန်တော်ရွေချက်ကစာဖတ်ဖြစ်နေဖို့ပါပဲကျွန်တော်ကိုယ်လည်းစာဖတ်ဖြစ်တယ်အားလုံးလည်းနားထောင်ဖြစ်တယ်ဆိုရင်အကျိုးရှိတယ်ပေါ့နော်ကျွန်တော်တို့အတွက်ဘာမှအကျိုးရုပ်စရာဘာတစ်ခုမှမရှိဘူးလို့ခံစားပါတယ်အချိန်တော့နည်းနည်းပေးပြီးနားထောင်အောင်ပါပေါ့နော်အဲ့တော့ဒီအစီအစဉ်အခုကျွန်တော် live လုပ်နေတဲ့အစီအစဉ်လေးကိုရွေချက်ကိုကျွန်တော်ပြောတာပါဘာဖြစ်အားလုံးစာဖတ်ခြင်းနဲ့စိတ်လေးဖြစ်လာရင်ကျွန်တော်ဝမ်းသာပါတယ်ဟုတ်ကဲ့ကျွန်တော်ဒီနေ့ကိုဒုက္ခရဲ့အကြောင်းကိုပြီးဆုံးနိုင်ဒီဘက်မှာဖြစ်ပါတယ်အားလုံးချိန်ရမှနားထောင်လို့ရပါတယ်အချိန်မရရင်လည်းနောက်မှအေးစင်းနားထောင်လို့ရပါတယ်အားလုံးကျွန်တော်ဒီ page မှာအချိန်မြေဝင်ပြီးတော့လာပြီးနားထောင်လို့ရပါတယ်ဟုတ်ကျွန်တော်ခုစဖတ်ပါတော့မယ်ခင်ဗျာအားလုံးအဆင်လို့ရပါပြီဒီနေ့ကကျွန်တော်ရန်ကြီးအောင်ရဲ့ဟိုတနေ့ကရန်ကြီးအောင်ရဲ့အကြောင်းရောက်နေပေါ့နော်အရှိပိုင်းမှာတော့အားလုံးသိတဲ့အတိုင်းပဲဥဆိုရဲ့အချမ်းစီအောက်မှာအားလုံးကလုံမနိုင်ရုံးမရကိုဒုက္ခပါဝင်ပေါ့နော်ကျန်တဲ့သူတွေအားလုံးချို့သူတွေဆိုရင်လုံမနိုင်ရုံးမရပဲနဲ့အဲ့အချမ်းစီအောက်ကနေလုံမနိုင်ရုံးမရပဲနဲ့ဘာမှမသိတဲ့အခြေအနေနဲ့ဒီလုံချမှုကြီးထဲမှာပါဝင်ရတော့မယ်အခြေအနေရောက်နေပါတယ်ချို့ကတော့ဥဆိုရဲ့စကားတခုံးပေါ်မှာပဲမူတည်ပြီးတော့ဘာဆိုဘာမှစိတ်ဝင်စားပဲနဲ့အသက်ဆိုတက်ဖြတ်ဆိုဖြတ်ဆိုတဲ့သူတွေလည်းဒီထဲမှာပါတယ်အဲ့တော့ရှေ့မှာပြောခဲ့တဲ့သူတွေအကြောင်းလည်းအားလုံးအရင်နေ့ကတင်းနာနေ့ကဖတ်ပြခဲ့ရပြန်နှောက်ထောင်လို့ရပါတယ်အခုကျွန်တော်ရန်ကြီးအောင်အကြောင်းပြန်စာဖတ်မှာဖြစ်ပါတယ်ရန်ကြီးအောင်မှာအဖမ်းခံရစဉ်16နှစ်သာရှိပါသေးသည်ရန်ကြီးနိုင်ဆိုသောကလေးမှလည်းမတိမ်မင်းမဖြစ်ပါသည်အလုံးပင်ငယ်ကြပါသေးသည်ရန်ကြီးအောင်သည်တက်ရဲဖြတ်ရဲပြည့်ရဲခတ်ရဲမိုက်သွေးရှိသောလူငယ်ကလေးတစ်ယောက်ဖြစ်ပါသည်တို့ရတွင်ဗိုလ်ချုပ်အောင်ဆန်းကိုသူကိုယ်တိုင်တစ်ခါမှမမြင်ဘူးပါအတွင်းဝင်ရုံးကိုမြည်တို့ဝင်မြည်တို့ထွက်ရသည်ကိုသိဖို့ဝေး၍အတွင်းဝင်ရုံးဆိုသည်မှာဘာဆိုသည်ကိုပင်သူမသိရှာပါအခြားသူများနှင့်လိုက်သွားပြီးအခြားသူများပြစ်ခတ်သောလူစုတဲသို့ခိုင်းစေညွှန်ကြားသည့်အတိုင်းဝင်ရောက်ပြစ်ခတ်သူဖြစ်ပါသည်နိုင်ငံရေးလည်းဘာမှနားမလဲပါဘာလန်အချုပ်ခန်းအတွင်း၌အတူနေရစဉ်လှုပ်ကြံမှုကြီးတဲ့သို့သူပါလာရပုံကိုရန်ကြီးအောင်ကပြောပြ၍ဤတိုင်းကျွန်တော်သိခဲ့ရပါသည်ရန်ကြီးအောင်ရဲ့အကြောင်းကိုဒုက္ခနဲ့ရန်ကြီးအောင်အကြောင်းကျွန်တော်ဆက်သွားတာပေါ့နော်စိန်ကြီးမှာကျိုးပင်ကောင်းမြို့ဇာတိဖြစ်ပါသည်နောက်တစ်ခါစိန်ကြီးအကြောင်းပေါ့နော်စိန်ကြီးမှာကျိုးပင်ကောင်းမြို့ဇာတိဖြစ်ပါသည်ဂျပန်ဒေါ်လာရင်းတွေထိုနယ်၌တာဝန်ထမ်းဆောင်ရသောတပ်မတော်သားကလေးတယောက်ဖြစ်ပါသည်တာယာဝတီပေါင်းတယ်နဲ့တဝိုင်းမှတပ်မတော်ထဲတွင်ကြီးပွားနေကြသူအတော်များများသည်သူနှင့်မိတ်ဆွေများဖြစ်၍အတော်ပင်ခင်မင်ကြကြောင်းသိရှိရပါသည်စင်ကြီးနှင့်ရန်ကုန်ထောင်ကြီးကျိုးတိုက်အတွင်ရပောင်းများစွာအတူနေခဲ့ရသဖြင့်သူပြောပြချက်အရကျွန်တော်သိရှိရသည်များမှာအလွန်စမ်းကြယ်လာပါသည်စိန်ကြီးမိဘများမှာပစ္စည်းဥစ္စာအတော်အသင့်ချမ်းသာကြပါသည်နိုင်ငံရေးအဖြစ်မျိုးချစ်ပါတီကိုထောက်ခံပြီးဥစောကိုပုဂ္ဂိုလ်ရအလွန်လေးစားကြည်ညိုသူများဖြစ်ကြပါသည်သူ့အကိုနှစ်ယောက်ကမူရိုးရိုးကုံတယ်များဖြစ်ကြပါသည်ဒေါ်လာရေးပြည်သည့်နောက်စိန်ကြီးသည်ကျိုးပင်ကောက်ပြည်သူရဲဘော်အဖွဲ့ဖွဲ့စည်းရာတွင်အရေးကြီးသောရဲဘော်တယောက်အဖြစ်ပါဝင်ခဲ့ရသည်ထို့နောက်စစ်ကောင်းဆောင်ဖြစ်ပြီးများစွာတက်ကြွဆောင်ရွက်သူဖြစ်သည်သူ၏မိဘများမှာဥစောဘတ်သာအာတန်သူများဖြစ်၍စိန်ကြီးဤသို့လောက်ကင်နေသည်ကိုနည်းနည်းမှသဘောမကျကြပါဥစောကလည်းဗိုလ်ချုပ်အောင်ဆန်းကိုရှင်ပြိုင်ရန်ပြင်ဆင်နေပြီဖြစ်ရာ၎င်းတို့သားတစ်ယောက်သည်ဥစောကိုစန့်ကျင်သောပြည်သူရဲဘော်အဖွဲ့တွင်မာကြီးဆောင်ရွက်နေသည့်အတွက်၎င်းတို့စိတ်ထဲတွင်မသက်သာကြဟုဆိုပါသည်ဗိုလ်ချုပ်အောင်ဆန်းနှင့်အဖွဲ့သည်ပြည်လန်းဘက်သို့စီယုံရေးထွက်ကြသည်ဥစောကလည်းသူ့လူစုနှင့်သူထွက်ပြန်သည်ကျိုးပင်ကောက်သို့ရောက်သောအခါစိန်ကြီးမိဘများနှင့်တွေ့၍စိန်ကြီးအကြောင်းစကားဆက်မိကြသည်ထိုအချိန်ကဥစောမှလူငယ်လူရွယ်လူတော်လူကောအလွန်လိုနေသောအချိန်ဖြစ်သည်ဖြင့်လူထောက်ခံမှုရှိ၍ခေါင်းဆောင်မှုအတော်အသင့်ရနေသောစိန်ကြီးအကြောင်းကိုကြားရသောအခါငန်းတက်လိုခြင်း
လေတော့သည်စိန်ကြီးမိဘများက၎င်းတို့သာပြည်သူရဲဘော်တပ်ဖွဲ့မှထွက်၍ဥစောနောက်သို့လိုက်ရန်ပြောရစိန်ကြီးကခါခါတီးတီးညင်းသည်နိုင်ငံရေးအယူဆချင်းမတူသူတူနှင့်ပေါင်း၍မလုံနိုင်ကြောင်းတင်ပြသည်ဥစော၏ဝါဒကိုမကြိုက်ကြောင်းလဲအတိလင်းပြောပြသည်မိဘများကမှစိတ်မလျှော့ကြ၎င်းတို့သာအတင်းရောအတ္တမပါဥစောနှင့်ထဲ့တော်သည်တားဖြစ်သူကမိမိမှာပြည်သူရဲဘော်ခေါင်းဆောင်တူဖြစ်၍ဤသို့မလိုက်နိုင်ကြောင်းညှင်းဆန်တော်လဲဥစောနှင့်တွေ့ဆုံပေးကြသည်ဥစောသည်လူချင်းတွေ့ဆကြောက်အောင်လုပ်ရ၌ဝိဇ္ဇာတရားဟုဆိုလင်လွန်မီမထင်ပါကိုတန်နှင်းခေါ်သွား၍စိန်ကြီးထက်အသက်ကြီးသဖြင့်အတွေ့အကြုံအတော်တန်ရှိသောကျွန်တော်ပင်လင်ဥစော၏အစွဲတက်ကိုမခံနိုင်ပဲရှိခဲ့ပါသည်စီယိုရင်ကောင်းတယ်ပေါ့ဗျာတတိကောင်း၍တက်ကြွသောလူငယ်ကလေးပင်ဖြစ်တော်လေဥစောကမူမရအရဆွဲမိမှတေးကြပါသည်ဆွဲလဲဆွဲခဲ့ပါသည်စိန်ကြီးသည်မိဘကိုအားနာ၍၎င်းဥစောကိုအားနာ၍၎င်းကျိုးပင်ကောက်တရားပွဲတွင်ဥစောအနား၌နေရပါသည်ဥစောကလည်းသူနှင့်ဝေးဝေးမခွာစေပဲနေရာပေးသည်ကားနှင့်သွားလေသူဘေးမှာပဲထိုင်ခိုင်းသည်စိန်ကြီးကမူအနှဲငယ်များစိတ်မချမ်းသာပြည်သူရဲဘော်အချင်းချင်းလဲရှက်ရွံ့နေသည်မျက်နှာပင်မပြချင်ထို့ကြောင့်ဥစောပြည်ဘက်သို့ဆက်ရမတက်မီတစ်ချိန်တွင်စိန်ကြီးသည်လက်ပြီးရှောင်ပြေးသည်ဥစောသည်ခရီးဆက်မတက်ပဲစောင့်နေသည်မိဘများကလိုက်၍ရှာကဥစောနှင့်အတူလိုက်စီပြန်သည်ဥစောကလည်းကားပေါ်တွင်သူ့ဘေးကပင်ထိုင်လိုက်စေသည်လမ်းတနေရာတွင်စိန်ကြီးထပ်၍လစ်ပြန်သည်ဥစောကလိုက်၍ရှာပြီးထက်ခေါ်ပြန်သည်နောက်တစ်နေ့တွင်မူစိန်ကြီးသည်ကျို့ပင်ကောက်အရောက်ပြန်ခဲ့သည်ဥစောလည်းလိုက်မရှာနိုင်မဆောင်နိုင်ပဲပြည်ဘက်သို့ဆက်၍ထွက်သွားတော့သည်အသွားတွင်သာအဆောင်အရှောက်လို၍ခေါ်ခြင်းဖြစ်သည်အပြန်တွင်ခေါ်တော့မည်မဟုတ်ဟုစိန်ကြီးကယူဆကခပ်ပေါ်ပေါ်ပဲအိမ်၌နေလိုက်သည်ကြကုတ်ကြခဲနိုင်သောဥစောသည်အပြန်ခရီးတွင်စိန်ကြီးမိဘများထံဝင်၍နှုတ်ဆက်ရင်းစိန်ကြီးပြန်ရောက်မရောက်မေးသည်ထိုကစိန်ကြီးနှင့်ပတ်ပင်းမှတွေ့နေရာခပ်ပြန်တော့သည်မိဘများက၎င်းတို့၏သားကိုပြည်သူရဲဘော်တပ်ဖွဲ့ထဲတွင်မမြင်လို၍ဥစောနှင့်ရန်ကုန်လိုက်သွားရန်အတင်းတွန်းထိုးထဲ့ကြသည်ဥစောကလည်းစွတ်တိကိုခေါ်ပြန်သည်စိန်ကြီးသည်မိဘများစိတ်မကောင်းဖြစ်မိဆို၍ဥစောကိုလည်းအာနာသည်ထို့ကြောင့်ဥစောဘေးကထိုင်ကရန်ကုန်သို့လိုက်ခဲ့သည်ထို့ပြင်စိန်ကြီးမှအခြားစိတ်ကူးလည်းပေါ်လာသည်အင်အားဆောင်ဥစောအိမ်သို့ရောက်လျင်ဥစောသည်စိန်ကြီးကအခြားသူများထက်မျက်နှာသာပိုပေးသည်ဂျစ်ကားကောင်းကောင်းနှစ်စီးရှိရာစိန်ကြီးသည်ဂျစ်ကားတစ်စီးကိုဘယ်အခါမှဆိုထုတ်မောင်းသွားလာနိုင်သည်မကြာလဲကားမောင်းပြီးရွှတ်သွားလေရှိသည်စိန်ကြီးသည်လူရည်တန့်သည်စကားမှန်မှန်ပြောသည်ဆက်ဆံရေးကောင်းသည်တက်ရက်ကောင်းမွန်စွာဝတ်စားလေးရှိသည်ဦးစောကိုလည်းခက်မှန်မှန်ခက်တီတီပဲဆက်ဆံပြောဆိုပေါင်းသိပါသည်မျက်နှာလိုမျက်နှာရအပူမိုးပြောဆိုဆက်ဆံခြင်းမရှိထို့ကြောင့်ဦးစောကလည်းသူ့ကိုအထင်မသေးနိုင်ဂျပန်ခေတ်ကကျိုးပင်ကောင်းနေသူရန်ကုန်မှစစ်ပြေးကလာရောက်နေသူများနဲ့ကျောင်းသူရဲ့မိန်းကလေးတူသည်ဖက်စစ်တော်လှန်ရေးအချိန်တွင်တော်လှန်ရေး၌ပါလာသည်သူနာပြုလုပ်ငန်းတာဝန်များကိုဆောင်ရွက်နေသည်ထိုမိန်းကလေးတူနှင့်စိန်ကြီးသည်လူငယ်တို့ဘာသာဘာဝသမီးစားဖြစ်ကြသည်တို့ရတွင်စိန်ကြီးမိဘများက၎င်းတို့သားကိုထိုမိန်းကလေးနှင့်သဘောမတူမိန်းကလေးမိဘများကလည်း၎င်းတို့သမီးကိုစိန်ကြီးနှင့်သဘောမတူစစ်ပြီးသောကမိန်းကလေးနှင့်မိဘများသည်ကြည်မြနိုင်စမ်းကြောင်းသို့ပြန်၍ပြောင်းလာရာပြိုရသူနှုတ်မှချစ်ပင်ပြိုးစား၌ပင်ခွဲခွာလိုက်ကြရသည်မလဲသာ၏ဥစောနှင့်ရန်ကုန်သို့လိုက်ခဲ့ရသောစိန်ကြီးသည်သူ၏ချစ်ရေးစားကိုတွေ့အောင်ရှာရန်အခွင့်ကောင်းရတော့သည်ထို့ကြောင့်ပင်ဂျကာတတိယူကစိန်ကြီးထွက်သွားခြင်းဖြစ်သည်ခါဒီယန်သူတငယ်ချင်းမိတ်ဆွေများရှိရာပြည်သူရဲဘော်တပ်ဖွဲ့ကိုလည်းအလဲပတ်သွားလေရှိသည်ဤအကြောင်းကိုဥစောမသိပဲသူ၏ရည်စားသည်လည်းကြောင်းပြန်၍နေသည်ခေါဝင်ကလေးနှင့်ကိုဗစ်ကြောင်းတစ်ကြောင်းသို့တက်သည်စိန်ကြီးကရှာ၍တွေ့သောအခါဝမ်းသာကြသည်တခါတရံကြောင်းပြေးပြီးစိန်ကြီးနှင့်တူအင်းရဘတ်သို့သွားကအချိန်ကုန်သည့်အထိစကားပြောနေတတ်ကြသည်
စိန်ကြီးကမင်းကလေးကိုညာတာသည်တစ္ဆာမပေါက်အတူမနေနိုင်သေးသည့်အခြေအနေကိုလည်းပြောပြထားသည်ကျို့ပင်ကောက်သို့စိန်ကြီးမပြန်နိုင်သောအကြောင်းမှာဤအကြောင်းလည်းတစ်ခုပါဝင်ဖြစ်ပါသည်ထို့ပြင်သဘောလဲကောင်းငယ်ရွယ်သူကိုလည်းချစ်ခင်တတ်သောစိန်ကြီးအားကလေးငယ်ရွယ်73နှစ်သမီးခန့်သာရှိသေးသောဘေဘီစောကလေးကလည်းအလွန်ခင်သည်အကိုနှင့်ခေါ်၍နေလေးရှိသည်စိန်ကြီးကလည်းဘေဘီစောကနှမငယ်ကလေးအရင်တစ်ဖွဲယူရသည်ဤကလေးကိုခင်မင်မှုသည်လည်းဦးစော၏ဝါဒအဆအကိုမကြိုက်သောစိန်ကြီးဖို့ဦးစောထံမှထွက်မသွားနိုင်သောအကြောင်းတည်းဖြစ်သည်တနေ့ညနေတွင်ခါတိုင်းညနေများမှာကဲ့သို့အင်းအားကန်တွင်ကျွန်တော်ရေစင်းချိုးပြီးဝေစားလဲကအနှဲငယ်ညောင်းဆက်ရန်အတွက်အိမ်ရှိကွက်လက်ပတ်သို့ရောက်ခဲ့ပါသည်ထိုအချိန်တွင်ဦးစောနှင့်အခြားသုံးဦးလောက်သည်အိမ်ရှိပိုင်းတနေရာတွင်ထိုင်ကတစုံတစ်ခုတိုင်ပင်နေကြပါသည်ဦးစောကကျွန်တော်ကိုမြင်သောအခါလှမ်းအော်ပြီးကဲကိုသူကအတော်ပဲဟုဆိုပါသည်ကျွန်တော်လည်းကလထိုင်အလွတ်တစ်ခုတည်းဝေထိုင်လိုက်ပါသည်ကျွန်တော်တို့မှာအရေးကြီးတဲ့ကိစ္စတက်အရေးကြီးတဲ့ကိစ္စတစ်ခုရှိတယ်ကိုသူကကောင်းမောင်းရလိမ့်မယ်အရင်ကိစ္စထက်အရေးကြီးတဲ့ကိစ္စပဲဘယ်နဲ့မောင်းနိုင်ပါမလားဟုမေးပါသည်ဦးစောမေးတာဗောနော်ကျွန်တော်လည်းဘာကိစ္စဖြစ်ပါသလဲဟုပဲမမေးတော့ပါမောင်းတာဗောဟုဖြေလိုက်ပါတယ်သူဘာခိုင်းလောက်ရမည့်အခြေအနေတွင်ရှိရကမောင်းခိုင်းသည်ကိုမောင်းရမည်ပင်ဖြစ်ပါသည်တိမ်လုံးတွင်ဦးစောအိမ်၌ရှိနေသောပြည်သက်30ကျော်တွင်ကားမောင်းတက်သူက3ယောက်သာရှိပါသည်ခင်မောင်ရင်စိန်ကြီးနှင့်ကျွန်တော်တို့ဖြစ်ကြပါသည်ဤအကြောင်းကိုဦးစောသိပြီးဖြစ်၍သူ့အစီအစဉ်တွင်ထဲသွင်းတွက်ချက်ပြီးဖြစ်ဟန်တူပါသည်မောင်းပါမယ်ဆိုသောစကားပြန်ရပြီးသည့်နောက်ဦးစောသည်မူလလူတော်နှင့်ပင်ဆက်လက်၍စကားပြောနေပါသည်ကတိုးတို့ပင်ဖြစ်ပါသည်ဘိုးချုပ်စသဖြင့်သူ့စကားများတဲ့တွင်နာမည်နာမတစ်လုံးမှမပါပါတို့ရတွင်မြည်တို့တက်မြည်တို့ဝင်မြည်တို့ပြစ်ခတ်ရမည်စသည်များကိုပြောနေကြခြင်းဖြစ်ရတစုံတစ်ခုသောတပ်ဖြတ်မှုကိုစီစဉ်နေကြခြင်းဖြစ်သည်ကိုကအနည်းတွင်ထိုင်လျက်ရှိသောကျွန်တော်သည်ကောင်းစွာရိပ်မိပါသည်ကျွန်တော်အားတမင်ခေါ်ယူတိုင်ပင်ခြင်းမဟုတ်ပါအိမ်ရှိထွက်လာရဲ့ခေါ်ပြောခြင်းသာဖြစ်ပါသည်အခြားသူ၃ယောက်ကမူအပိုင်းအစ်တွေတည်ပြီးဖြစ်ဟန်တူပါသည်ထို့နောက်လူစုကွဲသွားကြပါသည်မြည်သူတွေနဲ့မြည်တို့ကြိုတင်ပြင်ဆင်ထားသည်ကိုကျွန်တော်ဘာမှမသိပါယခုလူစုခွဲကြရာတွင်လည်းဘယ်သူကဘာတာဝန်စသဖြင့်တည်တည်ချာချာခွဲသည်ဟုလည်းမကြားပါဦးစောထသွား၍အခြားသူများလည်းထသွားကြခြင်းဖြစ်ပါသည်သူတို့ကြည့်ရသည်မှာခက်ပေါ့ပေါ့ဖြစ်၍တစုံတရာအခက်ခဲရှိမည်ကိုပူပင်သောဟန်အမူအရာကိုမတွေ့ရပါထိုနေ့မှာ1948ခုဇူလိုင်လ18ရက်နေ့ဖြစ်ပါသည်ညမိုးချုပ်သောဤလူစုသည်တနေရာထဲတွင်အတူတူအိတ်ကြပါသည်ဤကိစ္စနှင့်ပတ်သက်၍စကားတစ်ခုမှမပြောကြပါတယောက်မှလည်းစကားမဆက်ကြပါဦးစောမျက်ွယ်တွင်တော်၍မတော်၍ဘာဘယ်သို့ဟူ၍လုံးတိုင်ပင်ရဲခြင်းမရှိကြပါတယောက်လည်းဘလောက်ယုံကြည်ရသည်ဆိုသည်ကိုမသိနိုင်ပါတိုင်ပင်မိရာတွင်အစွန်းအစထွက်၍တန်တရားဖြစ်ပွဲစကားတစ်ခုကိုပြောမိပါတယ်ထိုသူမှာမုတ်ချသေးရဖို့သာရှိပါတယ်အဲ့ရတယ်မလဲမီကျွန်တော်တို့ဝိုင်းဖွဲ့ပြီးကိုစကားဒီစကားရေစကားများကိုပြောနေကြပါသည်ဦးစောသည်ရုတ်တရက်ဝင်လာပါသည်ရေမောနေကြပြီဖြစ်ပါသည်မထားကြနဲ့ဟုလေလက်ကပြကပြုံးနေပါသည်ဘာနေများပြောနေကြသလဲဟုလေမေးလိုက်ပါသည်ကျွန်တော်တို့အထဲမှာတယောက်ကလကားရေစရာတွေပြောနေတာပါဟုဖြေလိုက်ပါသည်ခဏတာမတက်ရက်နေပြီးနှုတ်ဆက်ကသူ့အိမ်သို့ပြန်သွားပါသည်ကျွန်တော်ရောက်နေသောရက်ပေါင်း40ခန့်အတွင်းကျွန်တော်တို့နေရသောဤအိမ်ကလေးသို့ဦးစောလာသည်မှာဤတစ်ချိန်သာဖြစ်ပါသည်အရေးကြီးသောအချိန်ပိုင်းဖြစ်၍သူနှင့်တွေ့ဆုံပြီးနောက်ကျွန်တော်တို့ချင်းဘာတွေဆွေးနွေးတိုင်ပင်နေသည်စိတ်ချရမည်မချရမည်စသည်တို့ကိုအကဲလာခတ်ခြင်းဖြစ်ဟန်တူပါသည်ကျွန်တော်တို့ရှိရာအိမ်ထဲသို့မဝင်မီကပြင်ဘက်မှညီမျှကြာရက်ကြီးအကဲခတ်ပြီးနားထောင်ပြီးပြီဆိုသည်ကိုလည်းကျွန်တော်တို့မသိပါ
မနက်မိုးလင်းပြီးရေမိုးချိုးပြီးလက်ဖက်ရည်အချိုတောက်ကြပါသည်1948ခုနှစ်ဇူလိုင်19ရက်နေ့1309ခုဝါကောင်လဆန်း2ရက်နေ့စနေနေ့ဖြစ်ပါသည်ဦးစောကခေါ်ခိုင်း၍အမှုရဲပါသူအချို့သွားကြပါသည်ယူနီဖောင်းများဝတ်ကြရန်အသင့်ပြင်ကြရန်ပြောပါသည်ခဲယမ်းမိကြောင့်အစုံနှင့်စစ်ယူနီဖောင်းအစုံပေါင်းမြောက်များစွာအထက်လိုက်အပုံလိုက်ဦးစောအိတ်တော်အခန်းထဲတွင်ရှိပါသည်စစ်အုပ်ထုပ်များလည်းကားရုံအခန်းနှခမ်းထဲတွင်အများကြီးဖြစ်ပါသည်မှတ်မိပါသေးသည်ဗန်တိုက်ကိုစီးရန်ကြံစီကပါရမည့်သူများယူနီဖောင်းဝတ်ကြည့်ကြရာတော်သူတယောက်မှမရှိ၍အားလုံးပြင်ချုပ်ခဲ့ကြရပါသည်ထိုအစီအစဉ်တွင်ပါခဲ့သူများအတွက်မူဦးစောအခန်းထဲမှယူနီဖောင်းယူရန်မလိုတော့ပါကျွန်တော်မှာကားမောင်းရမည့်သူဖြစ်သောကြောင့်ကျွန်တော်ယူနီဖောင်းဝတ်ဖို့လိုပါသလားဟုမေးရဦးစောကဘောင်းမီတော့ဝတ်ပါအင်းကြီးတော့ကိစ္စမရှိဘူးဟုပြန်ပြောပါသည်အင်္ဂလိပ်လိုပြန်ပြီးဘောင်းမီစိမ့်နဲ့ရှက်လက်တို့အဖြူကိုဝတ်ကကျွန်တော်ပြန်လာတော့အခါပြစ်ဖို့တည်းကတယောက်လိုနေတယ်ဟုဦးစောနဲ့ကိုစိုးတို့လူစုပြောနေကြပါသည်တဲတဲကွယ်ကွယ်ဆုံးဖြတ်ကြရသေးဟန်မတူပါထို့နောက်ရန်ကြီးအောင်ပဲကောင်းတယ်ဟုပြောကြတာရန်ကြီးအောင်ကိုခေါ်ပြီးယူနီဖောင်းများကိုစိုးနဲ့ကိုတန်နင်းတို့ကဝိုင်းဝန်းဆင်ပြင်ပေးကြပါသည်ခုထက်ထိသူတို့ဘသူ့ကိုလှုပ်ကြံရမလဲဆိုတော့သူတို့မသိသေးဘူးထို့နောက်စစ်တပ်တစိမ့်များတက်ဆင်ကြပါသည်ကောင်းစွာမတက်ကြသဖြင့်ရဲကြရပါသေးသည်နောက်ဆုံးတက်ပြေးသည့်တိုင်အောင်စနစ်တကျမှန်ကန်လိမ့်မည်မထင်ပါဖနက်များကလည်းတရေစစ်ဖနက်ထူကြီးများမဟုတ်ကို့ဘာသာကိုဝယ်ပြီးတစ်ခါတည်းရန်စီးကြသောကင်းဘက်ဖနက်အညိုများသာဖြစ်ပါသည်ဦးစောကဝယ်မပေးပါသေးသေးချာချာဂယုပြုကြည့်လင်စစ်သားမဟုတ်ကြောင်းသိတာလှပါသည်အသင်ဖြစ်ကြသောအခါဦးစောကခတ်တိုးတိုးဟန်အမူအရာခက်ဖြည်းဖြည်းနှင့်မှားစရာများကိုမှားနေပါသည်ထိုချိန်တွင်တယ်လီဖုန်းလာ၍ဦးစောသည်တယ်လီဖုန်းရှိသောအခန်းတွင်သို့ထသွားပါသည်ကျန်ရသောလူစုသည်စကားတစ်ခုမှမပြောကြပါကိုယ်စိတ်ကူးနှင့်ကိုတွေးနေကြပါသည်ဦးစောသည်တယ်လီဖုန်းကိုအတန်အုပ်ပြီးတိုးတိုးပင်ပြောနေပါသည်ဘာပြောနေသည်ကိုမသိနိုင်ဦးစောနှင့်မြေသူတယ်လီဖုန်းစကားပြောနေကြသည်ကိုလည်းကျွန်တော်မသိပါခင်မောင်ရင်မုံကြီးကိုနီနဲ့ကိုဘာညွန့်တို့စောစောကလေးကဒေါ့ကျစ်နဲ့မြို့ထဲသွားနေကြသည်ကိုအမှုဖြစ်လာမှသာသိပါသည်ထိုအချိန်ကမူမသိသေးပါအိမ်တွင်တနေရာတွင်အစေခံမိန်းကလေးနှင့်ယောက်ျားကလေးတူရှိကြပါသည်ဦးစောကထိုကလေးများနဲ့တာဝန်ပေးထားသူတွေကအချို့လူများကိုအသိမပေးလို့၍ဤရေးကြီးသောအချိန်တွင်တူတူဖြစ်ဖြစ်လုံနေပြောနေဟန်တူပါသည်တယ်လီဖုန်းပြောပြီးနောက်ခြေကိုပင်ခက်ဖြည်းဖြည်းနင်းပြီးဦးစောပြန်လာပါသည်ခတ်တိုးပင်တို့ရတွင်ဒေါပါပါနဲ့ပြန်ဆက်၍ဘာမှကြောက်စရာမရှိဘူးလှုပ်စရာရှိတာကိုသာတည်တည်ချာချာလှုပ်ဖို့လိုတယ်တတိတော့ရှိရမယ်တတိဆိုတာကတော့ပိုတယ်လို့မရှိဘူးစသဖြင့်မှားကြားနေပါသည်တယ်လီဖုန်းလာပြန်ပါပြီရခင်ကဒီတိုင်းဦးစောထပြီးတူတူပြန်ပြောပါသည်ထို့နောက်ပြန်လာပြီးဆက်ကအားပေးစကားတတိပေးစကားများပြောနေပြန်ပါသည်မကြမီတယ်လီဖုန်းမြည်တမ်းကြားရပြန်ပါသည်ဦးစောထသား၍ဖြည်းဖြည်းပြန်လာပြန်ပါသည်စကားတူတူပြောနေကတယ်လီဖုန်းတစ်ချိန်ထက်လာပြီးနောက်ဦးစောကကဲသွားကြမယ်ထားကြပြင်ကြဖို့ဆိုပါသည်ထိုအချိန်မှာ10 နာရီခန့်ရှိနေမည်ဟုထင်ပါသည်မိုးအနှဲငယ်ရွာနေပါသည်အိမ်ပေါ်ကအစင်းလိုက်ဝိဖနက်ရာဘာခံဖွားနှင့်ရင်းကြီးပေါ်နင်းမိ၍ကျွန်တော်ချော်လဲရတော်တော်ပင်တမဆုံနာသွားပါသည်ဦးစောကဘယ်နဲ့နေသေးလဲဟုလိုက်မေးပါသည်ကျွန်တော်ကတာထပြီးကိစ္စမရှိပါဘူးပြန်ပြောကကားစီသို့ဆက်သွားပါသည်ထိုအခါကသာတင်မမနာပဲလက်ကျိုးသွားတယ်ကျွန်တော်ကားမောင်းလိုက်ရမည်မဟုတ်ပါချစ်ကားကိုကျွန်တော်တို့ကိုယ်တိုင်အသင့်ပြင်ထားခြင်းမဟုတ်ပါတော်မီ3လက်နဲ့စတင်း1လက်လဲကားပေါ်တဲ့အစင်သစ်ရှိပါသည်ဦးစောကသူ့တာဝန်နဲ့သူအားလုံးအသင့်ဖြစ်အောင်
တာဝန်ချထားပြီးလုပ်ခိုင်းထားရန်ရှိပါသည်ကားပေါ်တက်ပြီးမောင်းထွက်သွားရန်အားလုံးအသင့်ဖြစ်နေပါသည်ကိုစိုးကိုတန်းနှင်းစိန်ကြီးကိုဒုက္ခနဲ့ရန်ကြီးအောင်တို့စိန်ကြီးနဲ့ရန်ကြီးအောင်တို့ကားပေါ်ရောက်လေထွက်ပါတော့သည်ဦးစောကလက်လန်းပြပြီးနှုတ်ဆက်ပါသည်ကားပေါ်ကလည်းပြန်ပြနှုတ်ဆက်ပြုကြပါသည်အတွင်းဝင်ရုံသို့သွားရတွင်ပြည်လမ်းမကြီးပေါ်၌ကင်းကင်းရှိပါသည်ကမာယုတ်ကတ်အနီးတွင်တကင်းယင်းဒီကုန်းတွင်တကင်းဖြစ်ပါသည်စိန်ကြီးသည်ဤလမ်းများနှင့်ဤကင်းများကိုကောင်းကောင်းလေ့လာပြီးဖြန့်တူပါသည်အိမ်ကထွက်ပြီးပြည်လမ်းတိုင်းမောင်းနေရမှာ7မိနစ်ခန့်ကြာတွင်စိန်ကြီးကဘဲကွေ့ခိုင်းပြီးထိုလန်းဤလန်းစသဖြင့်ညွန်ပြကမောင်းခိုင်းပါသည်တက္ကသိုလ်နယ်မြေတွင်လမ်းများပေါ်တွင်ကားပြေးနေပါသည်ထို့နောက်ဆက်မောင်းသွားရာဘယ်လမ်းမှဘယ်သို့မောင်းရသည်ဆိုသည်ကိုမူယခုမမှန်ပြီတော့ပါမကြမီပင်ဤထောင်ကြီးနောက်ဘေးကပြည်လမ်းမကြီးပေါ်သို့ရောက်လာပါသည်ထို့နောက်ကော်မရှင်နာလမ်းမောင်ဂိုမာရီလမ်းယခုဗိုလ်ချုပ်လမ်းမှစပတ်လမ်းကိုချိုးပြီးအတွင်းဝင်ရုံစာရိုက်ကလေးနည်းရှိစပတ်လမ်းပေါ်မှပထမအပေါက်ကျဲအတိုင်းဝင်ရပါသည်ဂိတ်အတွင်းဂိတ်ဝင်တွင်ဘာဖြစ်သည်မသိပါကားများပိတ်ဆို့နေကြပါသည်ထို့ကြောင့်ရက်ဆောင်နေကြရပါသည်ထို့နောက်စိန်ကြီးမောင်းခိုင်းသည့်လမ်းတိုင်းဆက်၍မောင်းကသူတို့တနေရာတွင်ချထားပြီးသူတို့ပြထားသည့်တနေရာတွင်စောင့်နေရပါသည်စိန်ကြီးကကားဆက်မရက်နဲ့ဟုလဲမှာခဲ့ပါသည်အတွင်းဝင်ရုံးပေါ်သို့၄ယောက်တက်သွားပြီးမကြမီပင်ဖြောက်နှင့်အတန်များကြားသဖြင့်ပြစ်ကုန်ပြပြီးဆိုသည်ကိုကျွန်တော်သိပါသည်အတန်မှာတိတ်လည်းမကျဲပါဝုန်းတန်းလည်းမဖြစ်ပါအရွက်တွေများသောတရက်ပင်ကိုကြောက်စရစ်ခဲလေးများနှင့်စုပ်ရည်လှမ်းပစ်သည်ကိုမလန်းမကန့်မှကြားရသောအတန်လောက်သာရှိပါသည်ဘလို့ဖြစ်နေတယ်လဲသူတို့ကပဲဖြစ်နေကြသလားအပြန်အလှန်ဖြစ်နေကြသလားစသဖြင့်တွေးတောနေမိပါသည်ခဏကြာတော့သူတို့လူတိုက်လေကားမကြီးတိုင်းခတ်တုတ်တို့အပြေးကလေးဆင်းလာကြပါသည်ကားဆက်မှာနိုးနေရမှသူတို့ပြစ်နေသည့်အချိန်မှာပဲရုတ်တရက်ရက်သွားပါသည်နှိုးတော်လည်းမရပါသူတို့ဆင်းလာသည်ကိုတွေ့၍ထက်နှိုးတော်လည်းမနှိုးပါကားပေါ်လူတွေတက်မိ၍စင်ကြီးအတင်းနှိုးတော့မှနှိုးပါသည်ဤကားမှာစင်ကြီးကင်နေကြကားဖြစ်သည့်ဖြင့်ကျွန်တော်ထက်လည်းသူကနားလဲပါသည်စပတ်လမ်းပေါ်သို့လမ်းဘယ်သို့မောင်းထွက်ရပါသည်ထို့နောက်ဘဲချိုးရာချိုးဘဲတစ်ခါချိုးပြီးစတော့ဂိတ်လမ်းအတိုင်းကကန်တော်ကြီးသို့တက်ပါသည်ကျွန်တော်ကားမောင်းသည်ကိုအားမရကြပါခမများကားမောင်းတာနေတယ်နဲ့ကိုတန်နှင်းကတစ်ဖြစ်တောက်ပြောနေပါသည်ကျွန်တော်ကလည်းကို့အချိန်စားနဲ့ကိုအမြန်ဆုံးမောင်းနေခြင်းဖြစ်ပါသည်ဗဟန်းဘတ်သို့ရောက်သောအခါကျွန်တော်ကိုဖယ်ခိုင်းပြီးစိန်ကြီးမောင်းပါသည်သုံးတန်ကုန်တင်ကားကြီးတွေကလည်းသွားခြားကားယူများကလည်းခရီးများချိန်ဖြစ်သည်ဖြင့်အမြန်မောင်းရန်အလုံးခတ်သောနေရာဖြစ်ပါသည်တို့ရတွင်စိန်ကြီးသည်လင်မြန်ခြင်းကိုနည်းနည်းများမလျှော့ပဲကားတွေပိတ်ဆို့နေသည့်ကြားထဲမှာပဲအမြန်ဆုံးမောင်းနေပါသည်သုံးတန်ကားပေါင်းများစွာကိုကြော်ပြီးကားတကားကိုကြော်တက်လိုက်နောက်ရောက်သွားလိုက်လမ်းကျယ်လင်းထက်ကြော်လိုက်တခါတရံကတ္တရာစီလမ်းပေါ်တဝက်ငင်းဒီလမ်းပေါ်တဝက်မောင်းပြပါသည်ကျွန်တော်စိတ်ထဲ၌တနေရာတွင်ကားမောက်ရဲ့တင်လိမ့်မည်ကိုထင်မိပါသည်ခြေကားမှာဤထက်ပို၍လင်မြန်နိုင်စွာမရှိနိုင်တော့ပါခြံဝင်းဝသို့ရောက်ရင်ခါတိုင်းကဲ့သို့စောင့်နေရပါအသင်းစောင့်နေသူကဖွင့်ပေးပါသည်ကားဘက်ကနေပြီးဥစောကိုလှမ်းကြည့်ကြရမတွေ့ပါအောက်ရောက်၍ဟိုကြည့်ဒီကြည့်ကြည့်တော့လည်းမတွေ့ပါတော်တော်ကလေးကြာမှကန်ဆောင်ဘက်မှလာနေသည်ကိုတွေ့သည်ဖြင့်ကိုစိုးနှင့်ကိုတက်နင်းတို့ကလက်သီးစုပ်မြောက်ကအောင်ပြီဟုလှမ်းအောင်ကြွေးကြော်နှုတ်ဆက်ကြပါသည်ဥစောဤမျက်နှာမှာမကောင်းလှပါရွှင်ပြအားရဝမ်းသာရှိသည့်အသွင်ကိုလည်းမတွေ့ရပါတို့ရတွင်သူကလည်းလက်သီးစုပ်မြောက်ကအောင်ပြီဟုပြန်လှန်ကြွေးကြော်နှုတ်ဆက်ပါသည်အိမ်ထဲသို့ရောက်ရထိုင်းမိသောအခါပြစ်ကတ်သူများကဘလို့ပြစ်လိုက်တာပဲဘလို့ဖြစ်သွားတာပဲစသဖြင့်ပြောလိုက်ကြသည်မှာစူညံနေပါတော့သည်ထို့နောက်ဦးစောကအရက်တိုက်ပါသည်သူလည်းတောက်ပါသည်ကိုတက်နင်းနဲ့ကျွန်တော်တို့ကမူမတောက်ကြပါကိုတက်နင်းမှာပတိသမားတယောက်ဖြစ်၍တစ်သက်လုံးအရက်ရှောင်ပါသည်
တယ်လီဖုန်းလာရင်ရခင်ကအတိုင်းဦးစောစကားထပြောပါသည်ခဏကြာတော့ဦးစောကထမင်းစားကြအပန်းဖြေကြဟုပြောသဖြင့်ကျွန်တော်တို့လည်းလူစုခွဲလိုက်ကထမင်းစားပွဲတွေပြန်စုကြပါသည်ဝမ်းမိုက်ထွဲတွေကဘာအစာမှမရှိပါဝမ်းဟာဒီမှာပြောစရာမရှိပါတို့ရတွင်ထမင်းစားခြင်းစိတ်လည်းမရှိစားရည်လည်းမရပါစက်လေးလည်းလုံငတ်ပါသည်ပြည်လမ်းမပေါ်ရှိဆိုင်တွင်ထွက်ရဝယ်ခွင့်လည်းမရပါထို့နောက်စိတ်ညစ်ညစ်နဲ့အိယာတဲသို့သွားကလဲနေလိုက်ပါသည်အခြားသူများလည်းအိယာသို့ရောက်လာကြပါသည်ညနေ3 နာရီချိန်ခန့်တွင်အိယာမှနိုး၍ကြည့်လိုက်ရာအိမ်ဝင်းအပြင်ဘက်၌တန်ခမောက်စစ်အုပ်ထုပ်တွေအမြောက်များစီလျက်ချထားသည်ကိုတွေ့ရသဖြင့်များစွာအံ့အားသင့်သွားပါသည်အခြားသူများလည်းနိုးလာကြပါသည်ကျွန်တော်ကပြောသဖြင့်ကြည့်ကြရာဝင်းကြီးတစ်ခုလုံးကိုရဲစစ်တပ်စသည်တို့ကနေရာယူပြီးဝိုင်းထားကြသည်ကိုတွေ့ရပါသည်ကိုစိုးကမူစမရှင်ဂန်တနက်အငယ်စားကိုထဆွဲပါသေးသည်အခြားလူများကသူ့ကိုဆွဲထားပြီးဒီလိုလို့ဘယ်ဖြစ်မလဲအားလုံးသေကုန်မှာပေါ့ဟုပြောကြသောကြောင့်သူမပြစ်ပဲနေလိုက်ပါသည်မိနစ်နှဲငယ်များကြာတော့ရဲမှုတန်းတယောက်လာပြီးဦးစောကခမည်းတော်ခေါ်ခိုင်းတယ်ဟုပြောပါသည်ကျွန်တော်တို့ထားလိုက်သွားချိန်တွင်ရဲစသောလက်နက်ကင်များသည်ဝင်းထဲတွင်ပြည့်နေပါသည်ကဲလာကြဟုဦးစောကကျွန်တော်တို့ကိုလှမ်းခေါ်ပြီးမြို့ထဲမှာဗိုလ်ချုပ်အောင်ဆန်းတို့ကိုတနက်နဲ့ပြစ်သွားလို့မတင်ကားတာနဲ့ကျုပ်တို့ကိုနည်းနည်းပါးပါးရှာခြင်းလို့တဲ့ဟုလမ်းပြောပါသည်ထို့နောက်ခရိုင်ရဲဝင်ခန့်အစဉ်တန်းရှိမိထင်ရသောအရာရှိကရှာခြင်းနဲ့ဆိုခင်ဗျားတို့စီမှာရှာဖွေဖို့ဝရမ်းပါသလားဟုခက်တီတီနဲ့မေးလိုက်ရအရာရှိကြီးကတယ်လီဖုန်းဆက်ပါသည်ထို့နောက်ရှာဖွေခွင့်အမိန့်ပေးပါသည်ရှာဖွေခွင့်အမိန့်ပေးပါတယ်ဟုပြန်ပြောလိုက်ရဦးစောကဒီလိုဆိုရင်ရှာကြဘောဟုခက်အေးပင်ပြန်ပြောပါသည်လက်တစ်ဖက်ကဝစ်စကီဖန်ခွက်ကလေးကိုကင်လျက်တခါဖြည်းဖြည်းတောက်လိုက်ခက်ရွှင်စကားလှမ်းပြောလိုက်နဲ့လုံနေပါသည်ရဲများရှာသည့်နောက်သို့လိုက်မသွားပါထိုင်နေပါသည်သူ့အိမ်ခန်းထဲမှာကြီးစံမြောက်များကိုရဲများကဆွဲထုတ်လာကြသည်ကိုလည်းသူလှည့်မကြည့်ပါကဲရှာဖွေပြီးရင်ခင်ဗျားတို့အစီအစဉ်ကဘာတဲ့တော့ဟုရဲအရာရှိကဦးစောကလှမ်းမေးလိုက်ပါသည်အရာရှိကြီးလည်းတယ်လီဖုန်းဆက်ပြန်ပါသည်လုံခြုံစိတ်ချရရေးအတွက်ခေါ်ခဲ့ဖို့အမိန့်ပေးပါတယ်ဟုရိုသေစွာပြောင်ပြန်ပြောပါသည်ဦးစောကကျုပ်တယောက်ထဲလာဟုမေးပြန်ရတယ်လီဖုန်းဆက်ပြန်ပါသည်အားလုံးကိုပဲအန္တရာယ်မရှိအောင်လုံခြုံစိတ်ချရရေးအတွက်ဖမ်းဖို့အမိန့်ပေးပါတယ်ဟုပြန်ပြောပါသည်ကဲမတင်ကားလို့ကျုပ်တို့ကိုခဏဖမ်းမလို့တဲ့အသင့်ပြင်ကြအဲ့ရလေးတို့ဘာလို့ယူခဲ့ကြဟိုရောက်တော့သူတို့ပေးဖို့လွယ်ချင်မှလွယ်လိမ့်မယ်3-4ရက်ကြာခြင်းလဲကြာလိမ့်မယ်စသဖြင့်ဦးစောကကျွန်တော်တို့ဟာခက်အေးပဲလှမ်းပြောပါသည်ကျွန်တော်တို့ယောက်ျားကြီး30ကျော်အားလုံးကိုအင်းစိန်ထောင်သို့ပို့ပါသည်ကိုနေဤမိန်းမခင်မောင်ရင်ဤမိန်းမနဲ့အခိုင်းစီကလေးမကလေးခိုင်းစီယောက်ျားကလေးတို့ကိုလည်းဖမ်းသည်ဟုနောက်တော့ကြားရပါသည်ကျွန်တော်တို့အင်းစိန်ထောင်သို့ရောက်သောအခါမှောင်နေပါပြီပထမညတွင်အားလုံးအတူတူအိတ်ကြရပါသည်နောက်နေ့နေ့လယ်တွင်ဦးစောကိုခွဲထားလိုက်ပါသည်3 ရက်ခန့်ကြာသောအခါခင်မောင်ရင်ကိုလာခေါ်သွားပါသည်ထို့နောက်အခြားသူများကိုပါခေါ်သွားပါသည်ဘာလန်းတွင်အချို့သွားစုမိကြပြန်ပါသည်ချုပ်ခန်းထဲတွင်လမ်းလျှောက်ရင်ကိုဘာညောဟာဘလို့လို့ကြမလဲဟုတူမေးရကိုဘာညောကဒီမှုမှာဖော်ရမှာပဲမဖော်လို့မရဘူးမဖော်ရင်အားလုံးသေကုန်မယ်ဖော်ရင်ကြံတဲ့လူကြံလိမ့်မယ်ဟုပြောပါသည်ကိုတန်နှင်းကိုမေးပြန်ရမဖော်ရင်ဘယ်နည်းနဲ့မှဘာမှမဖြစ်နိုင်ဘူးပြောပါသည်ကျွန်တော်မှဘာမှနားမလဲဘူးသူတို့ကိုမေးကြည့်ရပါသည်ဖော်ကောင်ဘာညောဟုဆိုတော်လဲ
ဤလုတ်ကြံမှုကြီးကိုပထမဆုံးအပြည့်စုံဖော်သူမှာခင်မောင်ရင်ဖြစ်ပါသည်ခင်မောင်ရင်ကဥပဒေကိုနားမလဲကိုပန်းညွတ်မှာမှုရုံးတွင်ရှေ့ဘက်စီလှုပ်လာသူဖြစ်သောကြောင့်သူဖော်မီဤမှုအတွက်ဘာမဆိုဖြစ်အောင်သူလှုပ်ပေးမည်ဥစောလေပင်ကိုကြိုးကွင်းတက်ပေးမည်တို့ရတွင်ဒီစချိတ်ရာဇဝတ်တရားသူကြီးအရေးပိုင်ကိုဟော်ပေးပါဟုပြောသည်ဖြင့်ရဲရစီစဉ်ပေးရပါသည်တရားသူကြီးနှင့်တွေ့သောအခါဤလှုပ်ကြံမှုကြီးနှင့်ပတ်သက်၍သူဖြောင်းချက်ပေးလိုကြောင်းဖော်ကောင်လက်မှတ်လည်းထုတ်ပေးပါမည်အကြောင်းလျှောက်ထားရာတရားသူကြီးကထုတ်ပေးလိုက်ပါသည်ခင်မောင်ရင်သာမကအခြားတရားခံတော်တော်များများကရဲအရာရှိများထက်အိတ်သွန်ဖားမောက်ဖော်ထုတ်ဝင်ခံကြပြီးသည့်နောက်မှာဖော်သည့်ကိုပါညုံကဖော်ကောင်ဖြစ်ပြီးခင်မောင်ရင်ကဖော်ကောင်မဖြစ်သည်မှာဥပဒေကိုနားမလည်သောကြောင့်ဖြစ်ပါသည်တရားခံအချို့၏စစ်ချက်များကိုလက်နှိပ်ဆက်နှင့်အပြည့်အစုံရိုက်ထားပြီးနောက်ကြံတရားခံအချို့ကိုခက်နာနာကလေးတီးပြီးဖတ်ခိုင်းရအားလုံးမှန်ပါသည်ဟုဝန်ခံကြရသည်ကြီးဖြစ်ပါသည်အချို့ထွက်ချက်များမှာအသေးစိတ်တစ်ခုမကျန်ဘာကလေးများလိုပါသေးလားဟုမရှိတော့စုံစည်းပါသည်အမှုနှင့်မဆိုင်သည့်ကိစ္စများပင်ပါပါသေးသည်အချို့ကအပူမူကလေးများပင်ပါပါသေးသည်ကျွန်တော်မသိသောအကြောင်းအရာများလည်းပါပါသည်ဘာလန်ချုပ်ကန်းသို့နောက်တစ်ကြိမ်ပြန်ရောက်သောအခါရန်ကြီးနိုင်ရန်ကြီးအောင်တို့နှင့်အတူနေရသဖြင့်ကိုစိုးတဲ့ဒီကိစ္စကြံစည်နေတာကြာပြီသူ့ကိုဓာတ်ရိုက်ပြောပြဘူးပေမဲ့သူသိတယ်ဟုရန်ကြီးအောင်ကကျွန်တော်ကပြောပြပါတယ်ဤချိန်တွင်ကိုစိုးနှင့်ကိုတက်နှင်းကလွေအခြားသူများကဖြစ်ပျက်ရသောကိစ္စရန်နှင့်ပတ်သက်၍ဥစောသည်သူ့ဆန္ဒများပြေဝမှုသူ့ရည်ရွယ်ချက်ဖြစ်မြောက်မှုအတွက်မိမိတို့ကလက်ပါစီတစားကံများဖြင့်အသုံးပြုလိုက်ခြင်းဖြစ်သည်ဟုနားလည်ကြကဥစောပေါ်စိတ်နာလာကြမုန်းလာကြသည်ကျွန်တော်တို့အမှုအရာပြောင်းလာခြင်းဥစောကမကောင်းပြောလာခြင်းများကိုတွေးရှိကြရာကိုစိုးနှင့်ကိုတက်နှင်းတို့သည်တူးချင်းနှိုးချင်းနေနဲ့မကြမတိမတာလာရောက်ချော့လေးရှိကြပါသည်ဂုံရှိတဲ့အထက်တန်းလူတစ်ယောက်နဲ့တွဲပြီးဖြစ်ရတဲ့ကိစ္စမှာပူစရာမရှိပါဘူးသူ့ဘာသာကြည့်လို့သွားလိမ့်မပေါ့စသဖြင့်ပြောလေးရှိကြပါသည်ဤနည်းနဲ့ဒေါသဘုံထမှုများကိုလှီးလွဲပေးကြရပါသည်တို့ရတွင်မရပါမယုံကြည်ကြပါအင်းစိန်ထောင်ကြီးတဲ့တွင်အထူးခုံရုံဖွင့်၍ပထမဦးဆုံးတရားသူကြီးများရှိသို့ရောက်လာသောနေ့တွင်ဦးစောနှင့်ကျွန်တော်တို့အားလုံးပြန်တွေ့ကြရပါသည်ဦးစောကကျွန်တော်တို့ဘက်သို့လှမ်း၍ဘယ်နဲ့လဲနေကောင်းကြရဲ့လားစသဖြင့်နှုတ်ဆက်ပါသည်ကျွန်တော်တို့ဘက်စီမှမို့ကိုစိုးနှင့်ကိုတက်နင်းမှလွဲ၍ခြားသူများစိတ်ပါလက်ပါပြန်လဲနှုတ်မဆက်ကြပါနှုတ်ဆက်ခြင်းသောစိတ်မရှိသောကြောင့်လည်းဖြစ်ပါသည်အမှုရင်းရှိနေရှိရများနှင့်ပတ်သက်၍ခုံရုံးဥက္ကဋ္ဌတရားဝင်ကြီးဦးကျော်မြင့်ကတရားခံများဘက်မှရှိနေဘသူတွေဆောင်ရွက်ကြမလဲဟုမေးလိုက်ရာဦးစောကသူ့အတွက်ဝစ်လုံတော်ရမစ္စတာဘတာနီစ်နှင့်အင်္ဂလန်ပြည်မှနာမည်ကြီးဝစ်လုံခတ်တက်ဘန်နက်ကေစီဘရင်ကောင်စီအဖွဲ့ဝင်ဝစ်လုံကြီးများကဆောင်ရွက်မည်ဖြစ်ကြောင်းအခြားသူများအတွက်အခြားရှိနေ2ယောက်ကဆောင်ရွက်မည်ဖြစ်ကြောင်းထား၍ပြန်ပြောပါသည်ကျွန်တော်တို့အတွက်လိုက်ပါဆောင်ရွက်ရန်ဆိုသောရှိနေများမှာအုပ်ဖို့နှင့်တာယာဝတီမှရှိနေများဖြစ်ပါသည်ဒုတိယတန်းရှိနေဖြစ်သည်ဟုထင်ပါသည်ဤပြုမှုစေတနာထားချက်အတွက်ကျွန်တော်တို့လူစုကဥစောကိုတာဝေးစိတ်နာကြပါသည်သူ့အတွက်မှမူပထမတန်းဝစ်လုံများသူ့အတွက်တစားခံရသူများအတွက်ကတော့ရှိနေတစားခံရသူများအတွက်ကတောရှိနေများငါပေးသည်ဟုမြင်ကအကြီးကျယ်ဒေါ်ဘွားကြပါသည်ထို့နောက်တရားဝင်ကြီးဦးကျော်မြင့်ကဝတရားတိုင်းတရားခံများမိမိတို့အတွက်ရှိနေမည်သူလိုက်မည်နည်းဟုမေးပါသည်ကိုစိုးနှင့်ကိုတက်နင်းတို့ကဦးစောနာမည်ပေးသွားသောရှိနေနှုတ်ပင်ဆောင်ရွက်မည်ဖြစ်ကြောင်းပြော၍စင်ကြီးလည်းရောက်သောအခါစင်ကြီးကကျွန်တော်ရှိနေမငားပါဟုထဖြေလိုက်ပါသည်ဦးစောသည်စင်ကြီးကိုကြည့်ကမတ်တက်ရက်ပြီးမောင်စိန်ဟုလှမ်းခေါ်ပါသည်စင်ကြီးကလှည့်မကြည့်ပါရန်ကြီးအောင်မေးသောလက်တွင်ဦးစောတူတော်၍16နှစ်သားသာရှိသေးသောရန်ကြီးအောင်သည်ဘာဖြစ်ရမှန်းမသိပဲအတော်ကြာမြငေးနေပါသည်ကိုစိုးနှင့်ကိုတက်နင်းတို့ကစည်ရင်ပေးထားတဲ့အတိုင်းပဲဟုပြောဟုတ်လှမ်းပြောနေသည်ဖြင့်ရန်ကြီးအောင်လည်းကြောင်တိကြောင်တောင်နဲ့ပါဇက်ကပြောကထိုင်လိုက်ပါသည်ကျွန်တော်လက်ရောက်သောကအစိုးရကငားပေးပါဟုထပြောလိုက်သည်ထိုကဥစောက
ကိုဒုက္ခကိုလမ်းခေါ်ပါသေးတယ်ကျွန်တော်လည်းလှည့်မကြည့်ပါထို့နောက်ဦးစောကထား၍ဟိုဘက်ကကလေးတွေကိုသူတို့ဘာတွေပြောလို့ဘာတွေလှုပ်ထားမှန်းမသိပါကျွန်တော်အပေါ်မှာအထင်မှားမြင်မှာဖြစ်နေပါတယ်ဒါကြောင့်လူငယ်တွေနဲ့တွေ့ခွင့်ပေးပါဘူးခုံရုံးသဘာဝတိဝင်ကြီးဦးကျော်မြင့်ကခွင့်တောင်းပါသည်တို့ရတယ်တွေ့ခွင့်မပေးပါအမှုအတွက်ပထမဆုံးထွက်ရသောထိုနေ့တွင်ကျွန်တော်တို့မှာအဝတ်အစားများစုပ်ပြတ်ညစ်ပေနေကြပါပြီထဲလဲမရှိကြသဖြင့်အလွန်ညစ်ပတ်နေပါသည်ထောင်ဝင်စာလာခွင့်လည်းမရသဖြင့်မိဘဆွေမျိုးသားမယားများကလည်းမပို့နိုင်မပေးနိုင်ကြပါဤအချိန်နဲ့ကျွန်တော်တို့၏စန့်ကျင်ဘက်စိတ်ဓာတ်ကိုမြင်ရသောကြောင့်လားမပြောတတ်ပါနောက်နေ့လေဦးစောကတယောက်တစ်ခန်းစီအဆောင်တွေနဲ့နေကြရသောကျွန်တော်တို့တန်ခြီချမ်းလုံကြီးတကွင်းစီပို့ပေးလိုက်ပါသည်စိန်ကြီးကမယူပဲပြန်ပေးလိုက်သည်ကိုကျွန်တော်တွေ့လိုက်ရပါသည်ကျွန်တော်လည်းမယူလိုက်ပါအခြားသူတွေတဲကမယူမိသူတွေရှိပါလိမ့်မည်မြည်သူတွေဟူရတော့မသိပါနောက်တစ်ချိန်ရုံးတက်သောနေ့တွင်ကျွန်တော်တို့အစိုးရကငှားပြီးသောရှိနေမှာဥပထုံးဆိုသူဖြစ်ကြောင်းသိရပါတယ်ကျွန်တော်ကအားမရသဖြင့်တရားဝင်ကြီးဦးကျော်မင်းကမေးတော့ကကျွန်တော်ရှိနေမငားတော့ပါဘူးကျွန်တော်ရှိနေမငားတော့ပါဘူးဟူ၍ထပြောလိုက်ပါတယ်တရားဝင်ကြီးဦးကျော်မင်းကမောင်ထုကဥပထုံးကိုမကောင်းဘူးထင်လို့လားဥပထုံးကောင်းပါလေစမ်းကြည့်ပါဦးဟုပြောပါတယ်ကျွန်တော်လည်းစိတ်ရှုပ်ရှုပ်နဲ့မလုပ်ပါဤသို့အထူးခုံရုံးဖွင့်ရစစ်ဆေးနေပြီဖြစ်တော်လဲကျွန်တော်တို့၄၅၆ယောက်ကိုမူအင်းစိန်ထောင်တွင်တက်လက်ရန်ကုန်ထောင်တွင်တက်လက်ထားပါသည်ဦးစောကိုလည်းအားလုံးနဲ့ခွဲ၍ထားပါသည်စိန်ကြီးသည်တက်မတော်ရဲဘော်ဟောင်းတယောက်ပြည်သူရဲဘော်တပ်ဖွဲ့ဝင်တယောက်ဖြစ်ကြောင်းရဲများစစ်ရ၌၎င်းရဲများစစ်ရ၌၎င်းရုံး၌၎င်းတခွန်းမှပြောပါကျွန်တော်တို့အချင်းချင်းကိုသာစကားဆက်မိသဖြင့်ပြောပါသည်ရဲဘော်ဟောင်းတယောက်ပြည်သူရဲဘော်တယောက်ဖက်စစ်တော်လှန်ရေးသမားတယောက်ဖြစ်ပါလျက်ဤမှုကြီးကိုကျူးလွန်ရာတွင်ရှေ့ဆုံးတန်းကမိုက်ပဲစွာပါခဲ့မိသည့်အတွက်ယူကျုံမရဖြစ်နေသည်ကိုသိနိုင်ပါသည်စင်ကြင်တိုက်ထွာမှုကင်း၍အဖေကိုတတ်မိမှားသောသားဖြစ်နေပြီကိုသူကောင်းစွာသတိရနေဟန်တူပါသည်တို့ရတွင်အမားကြီးကိုကျူးလွန်ပြီးပြင်၍မရနိုင်တော့ဖြင့်မြန်ကိစ္စပြီးပြီးဖြစ်စဉ်အဖြစ်ရန်အသင့်ပြင်ထားလျက်ရှိပါသည်ရဲများစစ်စင်ကတေလူမျိုးပါရိုင်းနဲ့ခံရပြီးမှဖြောင်းချက်ပေးခဲ့တော်လဲရုံးနေမှုမိသည်များအားလုံးကိုဟုတ်တယ်ဟုတ်ပါတယ်ဟုတ်ကဲ့မှန်တယ်စသဖြင့်သာတစ်လျှောက်လုံးဖြေပါသည်မေးပြီးဖြေပြီးဖြစ်စေခြင်းသည်မြန်ပြီးစေခြင်းသည်အစိုးဆုံးအတွက်အသင့်ပြင်ထားပြီးဖြစ်၍ဒီကိစ္စကြီးကြော်လွန်ပြီးစီးသွားစေခြင်းသည်ကျိုးတိုက်သို့ပြန်ရောက်သောအခါတွင်လဲသူသည်မြည်သူကိုမှဤမှုကြောင့်မပြောသူများပြောသည်ကိုလည်းမကြိုက်သူထံသို့မူအမေနှင့်အမတို့သာမကသူ၏ရည်စားကလေးသည်လည်းမကြထောင်ဝင်စားလာသည်ကိုတွေ့ရပါသည်အထူးခုံရုံးကကျိုးမိတ်ပေးလိုက်ပါပြီကျွန်တော်လည်းပါပါသည်တနေ့သောအခါအင်းစိန်ထောင်တွင်ကိုနီခင်မောင်ရင်မှစ၍ကျိုးတံအပြစ်ပေးခံရပြီးတရားခံများထံအိမ်သူအိမ်သားဆွေမျိုးမိဘများထောင်ဝင်စားလာနေကြပါသည်အင်းစိန်ကျိုးတိုင်းမှာဖြစ်ပါသည်ကျွန်တော်၏အမေနဲ့အမတို့လည်းလာကြပါသည်သူတို့ငိုသည်ကိုကျွန်တော်မကြိုက်ကြောင်းသိ၍အော်မငိုပဲမျက်ရည်တွေကျပြီးရင်ထဲကသာပူလောင်နေကြပါသည်အမေကမနေနိုင်သဖြင့်ရှိုက်လာပါသည်ထိုအခါအမကငါမောင်ကလေးဒီဝရက်နဲ့ပေါင်းပြီးလို့ဒီလိုဖြစ်ရတယ်ဟဲ့ဟုအော်ဟဲ့ငိုပါတော့သည်အခြားဧည့်သည်များနဲ့ထောင်ပိုင်ထောင်မှုဝါရာတွေတော့ကြားကြပါလိမ့်မည်ရကုန်ကျိုးတဲ့သို့ပြောင်းခဲ့ရသောအခါကျွန်တော်တို့မှာတေဖို့ရက်ကနီးလာပါပြီနောက်တွင်ဖြစ်ခဲ့သည်များမှာစိုးဝါလုံးတစ်ဖြစ်စိတ်ထဲတွင်ပေါ်ရမလာစေလိုပါရှေ့ဖြစ်ရမည်အတွက်လည်းမတွေးလိုပါထို့ကြောင့်လက်ငင်းအချိန်ထဲမှာပဲစိတ်ဝင်စားနေအောင်အလုံများနေအောင်လုပ်ပြီးနေကြပါလိမ့်စိန်ကြီးရီစားကလေးနဲ့စိန်ကြီးတငယ်ချင်းနှစ်ယောက်တည်1948ခု
မေလ9ရက်နေ့တွင်နနက်စောစောပိုင်းမှစ၍ထိန်စိန်ကြီးထံထောင်ဝင်စာလာနေကြသည်ကိုတွေ့ရပါသည်တနေ့လုံးနောက်ပြောင်ကြည်စားနေကြပါသည်နက်ဖြန်ခါဒီအချိန်တော့ငါဒီမှာရှိမှာမဟုတ်ဘူးခီးသွားကြရှိလို့သွားရအောင်မယ်နနက်စောစောငါခီးထွက်မဲ့အချိန်မှာမင်းတို့တော့လုံးအရက်တောက်ကြပါ secret အပေါ်တလေးလဲမင်းကြီးထားပါဟုစိန်ကြီးကမှားလိုက်ပါသည်ယခုမဖောက်သေးပဲနောက်တနေ့မှ3ယောက်စုံကြီးဖောက်ရန်စာတစောင်ကိုလည်းစိန်ကြီးကသူ့တငယ်ချင်းတယောက်လက်ထဲကိုထည့်ပေးလိုက်ပါသည်ထိုစာထဲတွင်သူပိုင်သောပစ္စည်း900 600ဘိုးကန့်ဘယ်မှာဘာရှိသည်ထိုပစ္စည်းများကိုတနေ့နေ့၌သူကြီးစားကလေးလက်ထက်လင်လက်ဖွဲ့လိုက်ပါဟုရေးထားကြောင်းစိန်ကြီးကဧည့်သည်များပြန်သွားပြီးနောက်ပြောပြပါသည်တေရမလွတ်တော်မိတ်အဲ့စိန်ကြီးဆိုရလူလေကျွန်တော်နည်းနည်းစိတ်ဝင်စားတယ်ဘယ်မှာရှာဖတ်လို့ရမလဲတော့မသိဘူးတေရမလွတ်တော်မိတ်ကျွန်တော်တို့လည်းမရသေးပါတေရမလွတ်တော်မိတ်ကျွန်တော်တို့လည်းမရသေးပါနောက်ပြန်ကျိုးစင်တက်ရမည်ဖြစ်သောကြောင့်ဒီနေ့နက်ပိုင်းတွင်ဘုံကြီးသုံးပါကြွလာပြီးကျိုးသမားများကိုထုံးစံတိုင်းတရဏဂုံတင်ပါသည်ကျွန်တော်တို့ရောက်နေကြပြီဖြစ်တော့လဲစိန်ကြီးကမူတိုက်ခန်းတွေကထွက်မလာပါသွားခေါ်ရဒီဘဝဒီလောက်အဆိုးဖြစ်ချင်တာရှေ့ဘဝတွေမှာဖြစ်ချင်တာဖြစ်စမ်းဆိုပြီးလှုပ်ပေးထားလိုက်မယ်နေပေးစီတော့ပြန်ပြောလိုက်ပါသည်တော်တော်ကလေးနေဆောင်တော့ခါကိုဒီနဲ့ကျွန်တော်အားကျိုးတံအပြစ်မှာတသက်ကျွန်းသို့ပြောင်းလိုက်တော့အမိတ်ရောက်လာသဖြင့်ကျိုးတိုင်းမှာ9ဆောင်သို့ချက်ချင်းပြောင်းရပါသည်နောက်တနေ့နနက်စောစောထောင်မဖွင့်သေးသောအချိန်တွင်စိန်ကြီးနှင့်ရန်ကြီးအောင်တို့နှစ်ယောက်ကိုကြိုးပေးလိုက်ပါသည်စိန်ကြီးမှာအသက်22နှစ်သာရှိပါသေးသည်ဦးစောကိုစိုးကိုတက်နှင်းနဲ့မုံကြီးတို့ကိုလည်းအင်းစိန်ထောင်ကြီးတွင်ထိုအချိန်လောက်မှာပဲကြိုးပေးလိုက်ပါသည်ထိုနေ့မှာ1940ခုမေလ8ရက်ဖြစ်ပါသည်ဦးလမေး၍သာဤအမှုကြီးအကြောင်းကိုမချွင်းမချံအသေးစိတ်ကျွန်တော်ပြောပြခြင်းဖြစ်ပါသည်ဆိုဝါလွန်သောနိုင်ငံရေးမိုက်ပစ်ကြီးတွင်ပါဝင်ခဲ့သူတယောက်ဖြစ်၍ဤထက်ရှက်เสียဆက်ဆုပ်เสียကောင်းသောအလုပ်ကိုလူတယောက်အနေနဲ့ဤလောကမှာပြုမိနိုင်စရာမရှိတော့ပါထို့ကြောင့်ဤသူမေး၍မှဤအကြောင်းကိုမပြောမပြခြင်းပါမေးမိသူဆိုရင်တက်နိုင်သမျှကျွန်တော်ရှောင်နေပါသည်မေးသည်ကိုဖြေရန်အမှုအကြောင်းကိုပြောပြရန်မဆိုထားနဲ့ကျွန်တော်ဘာသာတယောက်တည်းပြန်တွေးရမယ်အင်မတန်ဝင်လင်းနေမိပါသည်နှစ်စဉ်ပင်ဇူလိုင်လ19ရက်ဆိုရင်နှစ်စဉ်ပင်ဇူလိုင်လ19ရက်ဆိုရင်လွန်ခဲ့သည့်အကြောင်းများကိုတွေးတောတတိယသည်စိတ်မကောင်းဖြစ်ရပါသည်မိမိကိုယ်ကိုမိမိအပြစ်မလွတ်နိုင်သလိုဖြစ်ပြီးထိုမိုက်မားမှုကြီးအတွက်ရင်နာလျက်ရှိပါသည်မိတ်ဆွေဖြစ်သောကိုတက်နှင်းကိုခင်မင်ရာမှသူကဦးစောနှင့်မိတ်ဆက်ပေးသည်ဦးစောနှင့်ပေါင်းရသည်ကိုဂုံရှိသည်ဟုကျွန်တော်စိတ်ထဲတွင်ထင်ခဲ့ပါသည်ခေတ်နိုင်ငံရေးယူဆဝေဖန်သုံးသပ်မှုတွင်ဘာမှနားမလည်သေးသောကျွန်တော်သည်ဦးစောနှင့်ပေါင်းရသောကြောင့်မိမိတွင်ဘာမှနစ်နာစရာမရှိဟုတွက်ဆမိခဲ့ပါသည်ဦးစောသည်လည်းရာဇဝတ်မှုကြီးများကိုကြံစီလိမ့်မည်ဟုကျွန်တော်မထင်ခဲ့ရစ်ဆက်သောလှုပ်ကြံမှုကြီးကိုပြင်ဆင်နေလိမ့်မည်ဟုကျွန်တော်မယူဆမျိုးချစ်စိတ်ထက်သန်၍လွတ်လပ်ရေးအတွက်ဆောင်ရွက်နေသောခေါင်းဆောင်ကောင်းခွေးသာကျွန်တော်ယုံမဲ့လေးစားခဲ့ပါသည်မိတ်ဆွေကိုတန်နှင်းဆွဲဆောင်ချက်ကိုတန်နှင်းပေါ်ကျွန်တော်၏ခင်မင်မှုများနဲ့ဥစောပေါ်အထင်ကြီးမှုကြောင့်သူတို့၏အတွင်ပိုင်းစီးဝိုင်းအတွင်းသို့ရက်ပေါင်းအနည်းငယ်ကြာမြကျွန်တော်ရောက်သွားရပါသည်မကြိုက်သောအမူအရာအစီအမံများအကြက်ကင်မှုများကိုအထိုက်လျောက်ရိပ်မိတွေ့ရှိရ၍ခွာရန်ကြံသောအချိန်ခါတွင်မူမဖြစ်နိုင်တော့ပါဥစောသည်ဩဇာလည်းကြီးငွေလဲပေါ်ကျွန်တော်တို့လူတယောက်ကိုဖျောက်ပြရန်ဘာမှမခဲရင်ပျောစစ်တကောင်ကိုလက်ကလေးနှစ်ချောင်းနဲ့ပုတ်ချေခြင်းထက်ပုံမခတ်เสียမရှိသူနဲ့သူ့လူရင်းများကတန်တရားဖြစ်เสียဆိုရင်ထိုသူသည်မြေတို့ပင်တက်နိုင်တော့မည်မဟုတ်သူတို့အကြောင်းတွေသိနေသောလူတယောက်သည်သူတို့အညိုညင်မခံရပဲနောက်မဆုတ်နိုင်တော့သူတို့ကိုတိုက်ခံလုံရန်အထိလဲကျွန်တော်မိုးထို့ကြောင့်
ကျွန်တော်အပါဝင်လူတော်တော်များများမှာတစားတစားနဲ့ဥစောပိုင်စက်ရုပ်များတစ်ဖွဲဖြစ်လာရကြရပါသည်ကိုပိုင်တွေးခေါ်ကိုပိုင်စဉ်းစားမှုတွေလည်းဘာမှမရှိတော့ပါစဉ်းစားခြင်းစိတ်လည်းမရှိစဉ်းစားရန်လည်းမကြံရတော့လွတ်လပ်စွာစဉ်းစားရန်ပင်မဝင်တော့ပဲမျောလိုက်ရကနှစ်တော်ဘဝသို့ရောက်လာခြင်းဖြစ်ပါသည်ဥစော၏ခြံဝင်းထဲတွင်ကျွန်တော်လာရောက်နေထိုင်သောရက်ပေါင်းမှာ40ကျော်ခန့်မြတ်တာဖြစ်ပါသည်ထိုရက်မြအတွင်းမှာပင်ထိုမြဆိုးဝါးသောအမှုကြီးဖြစ်ပွားပြီးကျွန်တော်လည်းစက်ရုပ်လက်ပါစီဖြစ်တစားကံပါခဲ့ရပါသည်ဤလောက်ကြံမှုကြီးကိုဥစောသည်ကျွန်တော်သူတို့အထက်မပါတော့လဲလုံမိပင်ဖြစ်ပါသည်ကျွန်တော်သာမကယခုအမှုတွင်အကြောင်းမျိုးမျိုးကြောင့်ပါဝင်ခဲ့ကြသူများမရှိလင်လဲဥစောသည်တနည်းနည်းနဲ့တနေ့နေ့တွင်ဖြစ်အောင်လုပ်မည်ဟုကျွန်တော်ယူဆပါသည်တိုင်းပြည်တွင်၎င်းကဘာတွင်၎င်းမခန့်မှန်းနိုင်အောင်အကျိုးရုပ်နစ်နာစေသည့်လောက်ကြံမှုကြီးတွင်တရားခံတယောက်ဖြစ်ခဲ့ရသည့်အတွက်ကျွန်တော်မှားလဲလူဖြစ်ကျွန်တော်မှာလဲလူဖြစ်ရှုံးပါပြီငွေကြေး1000တသိန်းညီညပင်ကျွေးတင်ပါစေစီးပွားကြိုးစားရှာပြီးဆက်လေဒီနေ့တော့ကြေနိုင်ပါသေးသည်ဤရာဇဝတ်ကျွေးစိုးကြီးကိုမူဆက်၍ကြေနိုင်တော့ပြီမထင်ပါယခု1020ကြာကန်ပြီးသည့်နောက်အကယ်၍ထောင်ထဲမှာမသေးပဲလွတ်ခဲ့သည့်တိုင်အောင်ဤပြစ်ကြီးအတွက်အပြစ်မရှိတော့ဟုမဆိုနိုင်ပါကျွန်တော်တည်သွားသည့်တိုင်အောင်လဲဤအမဲအမှတ်ကြီးသည်ပျောက်တော့မည်မဟုတ်ပါသားစဉ်မြေဆက်ထိခိုက်ဝမ်းနည်းပွဲဖြစ်ပါသည်ဤနိုင်ငံရေးအကုသိုလ်ကြီးပပျောက်သွားမည်ကုသားမှုအလုပ်ဆိုလေယခုချက်ချင်းပင်သိရပါစေကျွန်တော်ထမ်းဆောင်မိတာဖြစ်ပါသည်ထောင်ထဲရောက်မှရရှိသောနိုင်ငံရေးဘူးတုတနိုင်ငံရေးအမြင်များသည်ကျွန်တော်ဟာရှေ့အဖို့အတွက်လမ်းမှန်ကိုရှေ့ဆောင်ပေးနိုင်လိမ့်မည်ဟုယုံကြည်ပါသည်အခွင့်အာဏာသောတစ်နေ့တွင်ပြုခဲ့မှားသောလူသက်ဝါဒနိုင်ငံရေးအကုသိုလ်ကြီးကိုဖုံးအုပ်သွားနိုင်သည့်နိုင်ငံရေးကောင်းမှုရက်များကိုတက်ဆွန်ကြိုးပမ်းတာဝန်ထမ်းဆောင်နိုင်လိမ့်မည်ဟုလည်းမျှော်လင့်ပါသည်ဤများလောက်ဆိုရင်ကျွန်တော်အကြောင်းတော်တော်ဆုံးလောက်ပြီးထင်ပါသည်ဇူလိုင်လ19ရက်နေ့ဗိုလ်ချုပ်တို့ကြာဆုံးသည့်နေ့ဆိုရင်ထောင်အုပ်ချုပ်ရေးအာဏာပိုင်များ၏ခွင့်ပြုချက်အရအကျဉ်းသားများသည်လူသက်ဝါဒရှုံချပွဲများပြုလုပ်ကြပါသည်ကျွန်တော်နေခဲ့သော3နှစ်အတွင်းဇူလိုင်လ19ရက်နေ့ရောက်ပြီဆိုရင်9ဆောင်တွင်ကျွန်တော်နှင့်တစ်ဆောင်တည်းနေကြသောကိုဒုက္ခနှင့်ခင်မောင်ရင်တို့သည်အခမ်းအနားအတွက်စပွဲထမ်းခုံရွှေ့အလုံးမှစ၍လှုပ်ရှားများကိုဝိုင်းလုံနေကြသည်ကိုတွေ့ရကြည်ရှိဖြစ်ပါသည်ကိုနီကိုလည်းအစည်းအဝေး၌တွေ့ရသည်သူတို့သည်ကုစားဖို့ခက်လာသောအပြစ်ဆိုးအတွက်နောင်နာအကြီးအကျယ်ရလျက်ရှိသည်မှာလည်းထင်ရှားသည်ကိစ္စကြီးဖြစ်ပွားကာစားကသူတို့ကိုအစိမ့်လိုက်ဝါစားခြင်းသူများကလည်းရံမမူကြတော့အလုံးအပေါင်းအသင်းဖြစ်နေကြချေပြီတဲ့ကုသကအကြောင်းကတော့ဒါပါပဲဗျာဒီအကြောင်းအရာတွေကအလုံးလက်သိထားပြီးသားလည်းဖြစ်ရင်ဖြစ်ကြမှာပါဘာပဲဖြစ်ချို့လူတွေကအသုံးချခံဖြစ်ခဲ့ရတယ်ဒီစာကိုဖတ်ချင်းအဖြစ်နော်ဖတ်ချင်းအဖြစ်ပေါ့ကျွန်တော်ခံစားချက်မှန်ကြီးမားကြီးကတော့သူတို့တွေကိုယ်တိုင်ပဲသိမှာပါဆရာရေးထားတဲ့လူလာရေးထားတဲ့အကြောင်းအရာတွေကိုဖတ်ချင်းအဖြစ်တော့လောကမှာလူတိုင်းအောင်လည်းအထင်မကြီးနေဆိုတော့လူတိုင်းအောင်လည်းအထင်မသေးနေဆိုတဲ့စကားရဲ့အတိပဲလို့ပါတယ်လို့ပဲဒါပေမဲ့အဲ့ဘက်ခင်မှာလည်းဒီဘက်ခေတ်လိုမျိုးအမြင်ကျမှုတွေမရှိကြတော့ဘာမှမသိနားမလည်သူတွေလည်းအခုလိုမျိုးအတုံးချခံရတဲ့သူတွေဖြစ်နေဘဝဆုံးခဲ့ရတာပေါ့နော်ကန်ဆိုးတယ်လို့လည်းပြောရမှာပေါ့တော်တော်ကြီးကိုကျွန်တော်တို့တက်ဘူးတူတာရစရာအကြောင်းအရာတစ်ခုပါပဲအားလုံးလည်းစိတ်ဝင်စားမယ်လို့ပြောလင်းပါတယ်သိချင်မယ်လို့ပြောလင်းပါတယ်အားကြောင့်လဲဒီကိုဒုက္ခရဲ့အကြောင်းကိုကျွန်တော်ဖတ်ပြခြင်းဖြစ်ပါတယ်နောက်နေ့တွေမှာကျွန်တော်ဒီလူလာရဲ့ထောင်တဲ့လူသားတွေကမဖတ်ပြဘဲနဲ့အခြားစိတ်ဝင်စားစီမဲ့သူတွေအကြောင်းလည်းဖတ်ပြပါမယ်
ထောင်းတဲ့လူသားကိုအပြင်မှာဝယ်လို့ရတယ်လို့ကျွန်တော်ကြားရပါတယ်အားလုံးဆက်ပြီးတော့ဖတ်နိုင်ပါတယ်နောက်ပိုင်းဖျားတကာကြီးဦးဆန်းညွန့်အသက်62နှစ်ထူးဆန်းသောဓမြမှုလို့ပါလို့ဆိုလဲတကယ်စိတ်ဝင်စားဖို့ကောင်းပါတယ်အဓိကကျွန်တော်ဒီစာအုပ်ကိုကျွန်တော်ဖတ်ပြရည်ရွယ်ချက်ကတော့အားလုံးလည်းသိမှာဖြစ်ပါတယ်ဖြစ်ပါမှာဟုတ်တယ်ဗျလူလောကမှာတတိပြုစရာဆင်ခြင်စရာတွေဒီစာအုပ်ထဲမှာအများကြီးတွေ့ရပါတယ်အားလုံးလည်း down reading club ဒီဟာစီကိုလည်း join နိုင်ပါတယ်ဟုတ်တယ်ဗျစင်ကြီးဆိုတဲ့လူကလည်းအဲ့ဒါကြောင့်လူငယ်ပေါ့နော်22နှစ်ပဲရှိသေးတယ်ဆိုတော့အဲ့ဒါကြောင့်သူ့ကိုယ်သူစိတ်နာပြီးတော့မြန်သေးချင်တာဖြစ်မယ်လူပေါင်းမှလာမှတကယ်အကြံကြီးပြီးတော့တကယ်အကြံစီကြီးတွေမှာပါဝင်ခဲ့ရတဲ့အတွက်ရုံးမထွက်နိုင်အောင်ချုပ်ကင်ထားခြင်းခံရရတယ်လို့ဒီစာအုပ်ဖတ်ခြင်းအပြင်ကျွန်တော်မြင်တဲ့အမြင်ပါနော်ကျွန်တော်အကြောင်းပါစိတ်ဝင်စားတဲ့ကောင်မှာကျွန်တော်အကြောင်းဖတ်နားထောင်ခြင်းကျွန်တော်တို့ချုံပြောပြတဲ့ထားတဲ့အားရှိတယ်ကမောက်မီဒီယာမှာနားထောင်လို့ရတယ်အိမ်မက်တထားဆိုတဲ့အစီအစဉ်ကိုပေါ်ရဲ့ကိုစန်းကြီးရဲ့ကိုပေါ်ဆိုကိုမင်းကိုနိုင်ရဲ့ကိုစန်းကြီးရဲ့ကျွန်တော်ရဲ့တော့စကားတွေပြောကြတယ်အဲ့ဒီထဲမှာကျွန်တော်အကြောင်းကိုကျွန်တော်အတူချုံပြောပြတာရှိတယ်အခေမှာလည်းအဲ့ဆိုတော့ဆိုတော့နိုင်ငံရေးအရာတိတ်ခါကြီးတဲ့သူတွေထဲမှာပါနေအောင်နော်အဲ့တော့အဲ့လိုထင်ပြီးတော့မှယုံကြည်ပြီးတော့ချွေကြတယ်နိုင်ငံရေးရှုပ်ထွေးပါတယ်ဗျာအဲ့ခေမှာပေါ့နော်ဟုတ်တယ်တကယ်လို့လူပေါင်းမှာလားကျောင်းရည်ကျွန်တော်စက်မပြောချင်ပါဘူးဒါကျွန်တော်နိုင်ငံနဲ့ဆုံးရှုံးမှုဆိုပေမဲ့အားလုံးအတွက်ဘူသူရရစေမယ်အားလုံးအတွက်ကျွန်တော်နိုင်ငံတမိုင်းတဲကအကြောင်းအရာတစ်ခုခုသိစေခြင်းပဲဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်ဒီစာအုပ်ကိုဖတ်ခြင်းဖြစ်ပါတယ်ကျွန်တော်အကြောင်းအားကိုကျွန်တော်ကအင်တာဗျူးထဲမှာဖြေရမှာကျွန်တော်မကြိုက်ဘူးဗျမှန်တော့အင်တာဗျူးဆိုရင်ကျွန်တော်ကအနုပညာအကြောင်းကျွန်တော်လုပ်ပါနော်ကျွန်တော်ရဲ့တကယ်မူရင်းလုပ်အနုပညာလုပ်နဲ့ပတ်သက်တာတရုပ်ဆောင်တာနဲ့ပတ်သက်တာအနုပညာပေါ်ခံယူတဲ့စိတ်တွေနဲ့ပတ်သက်တာပြီးတော့ကျွန်တော်အနုပညာနဲ့ပတ်သက်ပြီးတော့ကျွန်တော်ချစ်တဲ့ပြည်သူတွေကိုကျွန်တော်ဘာကိုယူရေးပေးချင်တာဆိုတော့အကြောင်းအရာတွေမေးနေတာကျွန်တော်ဖြေချင်တယ်ကျွန်တော်အကြောင်းအရာဆိုရင်ဒါသူတို့အင်တာဗျူးသမားတွေအတွက်လေ့လာဖို့တက်လို့ပဲကျွန်တော်ယုံကြည်ထားတယ်လေ့လာပြီးတော့မှကျွန်တော်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုမေးရင်တော့ပိုကောင်းတာပေါ့နော်အဲ့လိုမျိုးဆိုတော့ကျွန်တော်ပိုဖြေခြင်းတယ်ကျွန်တော်အကြောင်းအရာကျွန်တော်သိမဖြေတတ်ဘူးကျွန်တော်အကြောင်းအရာတို့ပြီးအချစ်ရေးတို့အဲ့ဒါတွေကျွန်တော်မကြိုက်ဘူးကျွန်တော်စိတ်မပေါအဲ့လိုမျိုးဖြေရမှာဆိုရင်အများစုပေါ့နော်ဘာလို့ဆိုတော့ဘာမှကျိုးမရှိဘူးလေကျွန်တော်အဲ့ဒါဖြေလိုက်လို့လဲနားထောင်တဲ့ပရိသတ်ပြည်သူတွေအတွက်ဘာမှကျိုးရှိသွားတော့သိဘူးအဲ့တော့ကျွန်တော်အဲ့လိုမျိုးစီမဖြေဘူးကျွန်တော်လည်းကျေးဇူးအများကြီးတင်ပါတယ်အခုလိုမျိုးအချိန်ပေးပြီးနားထောင်ပေးတဲ့အတွက်တယောက်ချင်းစီတိုင်းကျေးဇူးအများကြီးတင်ပါတယ်နောက်တစ်ခေါက်မှာကျွန်တော်ဘယ်စာအုပ်ကိုရေးပြီးဖတ်ပြမလဲဆိုတော့အားလုံးစိတ်ဝင်စားနားထောင်ပေးကြပါအားလုံးစိတ်ဝင်စားတဲ့စာအုပ်ဖြစ်မှာပါအဲ့ဒီစာအုပ်တွေကိုကျွန်တော်အဲ့ဒီစာအုပ်အစီအစဉ်ကိုကျွန်တော်ဆက်ပြီးသွားပါမယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်လူဦးလာရဲ့ထောင်တဲ့လူသားတော့ဒီနေရာမှာပဲတခါရက်လိုက်ပါမယ်နောက်ပိုင်းအရာတွေကိုစိတ်ဝင်စားရင်စာအုပ်ဝယ်ဖက်ကြပါအဲ့လိုကြီးညာလို့ကျွန်တော်ကြီးညာကြီးတခုမှမရဘူးအားလုံးစာဖက်စီခြင်းလို့ပါ
ဟုတ်ကဲ့ပါတိတ်သမိုင်းရဲ့အဲ့စကားလုံးလေးကြိုက်တယ်ဗျာတိတ်သမိုင်းစာအုပ်တွေရဲ့ကောင်းမွေကိုပဲတိမှတ်ထားပါတယ်ဘရိုဟုတ်တယ်ဗျကျွန်တော်ကဟိုစာရေးဆရာတွေကိုကျွန်တော်တို့တန်ဖိုးထားတဲ့နေဗျစာရေးဆရာတွေပြီးတော့ကျွန်တော်နိုင်ငံစာရေးဆရာတွေစာအုပ်တွေကိုတန်ဖိုးထားတဲ့နေဘာဖြစ်လို့လဲဆိုတော့ကျွန်တော်တောင်မန်ရွှေရလင်းချင်းစော်လို့ဆိုတဲ့စာအုပ်ကိုလည်းဖတ်စီခြင်းတယ်ကျွန်တော်တို့ခေတ်ဆက်ဆက်ရဲ့သမိုင်းတွေကိုမှတ်တမ်းတင်ဖို့တဲ့စာရေးဆရာတွေမရှိမဖြစ်လိုအပ်တယ်စာအုပ်တွေမရှိမဖြစ်လိုအပ်တယ်ကျွန်တော်တို့စာဖတ်သမားတွေမရှိမဖြစ်လိုအပ်တယ်အဲ့ဒါမှကျွန်တော်တို့နိုင်ငံရဲ့တိုးတက်မှုကျွန်တော်တို့နိုင်ငံရဲ့ပညာရေးကျွန်တော်တို့နိုင်ငံရဲ့အသိပညာရေးပေါ့နော်ပညာရေးဆိုတာလေအမှန်တော့ကျောင်းမှာသင်မှာပညာရေးမဟုတ်ပါဘူးဒီလိုစာအုပ်တွေဖတ်ပြီးဒီလိုစာအုပ်တွေကိုလေ့လာပြီးတော့ကျွန်တော်တို့အခုလိုမျိုး live တွေမှာဆွေးနွေးကြရတယ်ပညာရေးသဘောပါပဲအားလုံးတယောက်တော့စာရေးဖတ်ရင်ဘယ်ဟာတွေကမှားတယ်ဘယ်လိုအကြောင်းအရာတွေကမှားတွေဖြစ်လာနိုင်တယ်ဘယ်လိုအကြောင်းအရာတွေအမှန်တွေဖြစ်လာနိုင်တယ်ဘယ်လိုအကြောင်းအရာတွေကကျွန်တော်တို့လိုအပ်တယ်ဘယ်လိုအကြောင်းအရာတွေကျွန်တော်တို့ဆင်ခြင်သင့်တယ်ဆိုတော့ကျွန်တော်တို့နိုင်ငံသားတွေအားလုံးသိထားတယ်ကျွန်တော်တို့အကျိုးရှိပါတယ်တယောက်ချင်းစီတယ်ဒါကျွန်တော်ဆရာကြီးလုပ်ပြီးစကားပြောတာမဟုတ်ပါဘူးကျွန်တော်ရင်ထဲမှာနားလည်တယ်ကျွန်တော်ခံစားပြီးပြောပြတာဖြစ်ပါတယ်အခုလိုမျိုးတယောက်ချင်းစီအခုလိုမျိုးအချိန်ပေးပြီးနားထောင်ပေးတဲ့ကျေးဇူးအများကြီးတင်ပါတယ်အားလုံးကျမ်းမာချမ်းသာကြပါစေပျော်ရွှင်ခြင်းတွေများစွာနဲ့နေ့တွေကိုကြိုးစုံနိုင်ပါစေလို့ကျွန်တော်ဆုတောင်းပါတယ်အားလုံး good night